မင်္ဂလာပါမိဘပြည်သူများဒီညမှာကျွန်တော်တို့ပြောမယ့်အကြောင်းတရားလေးကတော့ဗာလဲဆိုလို့ရှိရင်ဒါကျွန်တော်တို့မကြခင်မှာနိုင်ငံတကာကဒီအကြမ်းဖက်စစ်ကောင်စီအဖွဲ့တွေကိုစတင်ပြီးတော့မှဖယ်ရှားတော့မှာဖြစ်ပါတယ်နော်အဲ့တော့အဲ့ဒါလေးကိုကျွန်တော်တို့ဒီညပြောမယ်အဲ့တော့နိုင်ငံတကာနေလို့မှဒီအကြမ်းဖက်စစ်ကောင်စီအဖွဲ့ကိုဘာဖြစ်လို့ဖယ်ရှားတော့မှာလဲနော်မြန်မာနိုင်ငံရေးမှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှဘာဖြစ်လို့အသိအမှတ်မပြုမှလဲဆိုတဲ့အချက်အလက်ပေါင်းများများစွာရှိပါတယ်နော်ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့အခုဒီမှာစာအုပ်လေးတစ်ခုကျွန်တော်ပြမယ်အားလုံး line mode တက်လာပေးကြတဲ့ကြောင့်ကျေးဇူးတင်ပါတယ်အဲ့တော့ဒီညမှာအဓိကပြောမယ့်အကြောင်းတရားတော့ဒါတခါတည်းပဲအားလုံးတခါတည်းပြောပြလိုက်တော့မယ်ဒီနိုင်ငံတကာနေပြီးတော့မှနော်နိုင်ငံတကာနေပြီးတော့မှဒီမြန်မာနိုင်ငံမှာဒီဖြစ်ပြက်နေတဲ့ဒီအကြမ်းဖက်စစ်ကောင်စီမရောက်နိုင်တဲ့အဖွဲ့တွေကိုနိုင်ငံတကာနေပြီးတော့မှပယ်ရှားတော့မယ်နိုင်ငံတကာနေပယ်ရှားတော့မယ်ဆိုတဲ့အခါကျတော့ဟိုဟိုဘက်အဖွဲ့တွေကသဘောပေါက်ထားပါအကြမ်းဖက်စစ်ကောင်စီမရောက်နိုင်တဲ့စိုးဝင်းလို့နော်ဒီမြန်မာနိုင်ငံမှာဒီအကြမ်းဖက်အဖွဲ့တွေရှိရတယ်မလားအဲ့လိုအကြီးပိုင်းအဖွဲ့တွေအားလုံးကိုမြန်မာနိုင်ငံရေးနဲ့ပတ်သက်ပြီးတော့မှပယ်ရှားတော့မှဖြစ်တယ်နောက်တစ်ခုကကဘာကြီးနဲ့ဆက်ပြီးတော့မှအလုပ်လုပ်မယ်ဆိုလို့ရှိရင်ဒီအကြမ်းဖက်စစ်ကောင်မင်းအွန်လိုင်းတို့စိုးဝင်းတို့သူတို့နာမည်နဲ့မရတော့ဆိုတော့ဘာကြောင့်မရတာလဲဆိုလို့ရှိရင်ဒီအကြမ်းဖက်စစ်ကောင်စီမင်းအွန်လိုင်းတို့စိုးဝင်းတို့ဆိုတာဒါလူပေါင်းမျောက်များစွာတတ်ထားတယ်မြန်မာပြည်သူပြည်သားပေါင်းမျောက်များစွာတတ်ထားတယ်အဲ့လိုမျိုးတတ်ထားတဲ့အတွက်ကြောင့်ကမ္ဘာကုန်သွယ်ရေးမှာဆိုလို့ရှိရင်ဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှကမ္ဘာစီးပွားရေးလောကလောကနဲ့ပုံပြန်ပြီးအဆက်အသွယ်သွားပြီးလို့ရတယ်မရပြောင်းအဲ့လိုမျိုးဖြစ်နေတယ်အဲ့တော့ now ဒီကျွန်တော်တို့ဒီနိုင်ငံတကာဆက်ဆံရေးဆိုလို့ရှိရင်လည်းဒီအကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်တို့စိုးဝင်းတို့နာမည်တွေနဲ့သွားလို့မရဘူး။ဘာကြောင့်မရလဲဆိုတဲ့အခါကျတော့ဒီလူတက်ထားလို့အဓိကဇာတ်လမ်းကဒါလူတက်ထားတာ။လူတက်ထားတယ်လူတက်ထားတာမှဒီအကြမ်းဖက်စစ်ကောင်စီအဖွဲ့ဆိုလို့ရှိရင်လူမျိုးတုံးတက်ဖြတ်မှုတွေလည်းကျွလွန်ထားတဲ့အပြင်ຫນွေဥတော်နိုင်မှဆိုလို့ရှိရင်လည်းမြန်မာပြည်သူပြည်သားပေါင်းယောက်များစွာကိုတက်ဖြတ်ထားတယ်။အဲ့လိုမျိုးတက်ဖြတ်ထားတဲ့ဒီအကြမ်းဖက်စစ်ကောင်စီအဖွဲ့ကိုနိုင်ငံတကာကနေပြီးတော့မှမကြခင်ပယ်ရှားတော့မှာဖြစ်ပါတယ်။အဲ့တော့မြန်မာနိုင်ငံကြီးမှာခေါင်းစဉ်တက်ပြီးတော့မှဒီအကြမ်းဖက်စစ်ကောင်စီမေအောင်လိုင်းတို့စိုးဝင်းတို့နဲ့သူတို့နဲ့ပတ်သက်ပြီးသွားလို့လို့မရ။လှုပ်ရင်ဘာနဲ့တူလဲဆိုလို့ရှိရင်အိတ်ပေါက်နဲ့ဖားကောင်နဲ့တူပါတယ်။ဘလို့ပဲကြိုးစားအိတ်ပေါက်နဲ့ဖားကောင်ပဲ။အခုအကြမ်းဖက်စစ်ကောင်စီနဲ့သွားပြီးပူပေါင်းကြတဲ့အဖွဲ့တွေမြန်မာပြည်တွင်းမှာရှိနေတဲ့အဖွဲ့တွေအားလုံးလည်းအိတ်ပေါက်နဲ့ဖားကောင်ပဲ။နော်အကြမ်းဖက်စစ်ကောင်စီအာဏာရတယ်အကြမ်းဖက်စစ်ကောင်စီအာဏာရတဲ့အခါကျတော့ဟာအကြမ်းဖက်စစ်ကောင်စီနဲ့ပူပေါင်းမယ်တခက်တခါငါတို့တူထောင်ကြမယ်ဆိုတော့ခရိုနီတထေးတွေရှိကောင်းရှိမယ်နော်နောက်ပြမဒီအကြမ်းဖက်စစ်ကောင်စီနဲ့ပူပေါင်းမှုမှာလောက်ကန်စားတော့မယ်အဖွဲ့လည်းရှိမယ်ဒါပေမဲ့တခါလည်းပြောလိုက်မယ်အိတ်ပေါက်နဲ့ဖားကောက်အိတ်ပေါက်နဲ့ဖားကောက်ဖြစ်မယ်ဘာကြောင့်လဲဆိုတော့ဒီအကြမ်းဖက်စစ်ကောင်စီဒီနိုင်ငံရေးလုပ်လို့မရဒီမင်းအောင်လှိုင်တို့စိုးဝင်းတို့ပြည်ထရေးတို့ဒီလိုကောင်နေရနိုင်ငံရေးသွားလုပ်လို့မရဘူးနိုင်ငံဘာကြောင့်လုပ်လို့မရလဲဆိုလို့ရှိရင်ဘာကြောင့်လုပ်လို့မရလဲလူတက်ထားလို့အဓိကဘာလဲလူတက်ထားလို့ဘလို့လူတွေကိုတက်ထားရလဲမြန်မာနိုင်ငံမှာလူမျိုးတုံးတက်ဖြတ်မှုတွေကိုလည်းကျူးလွန်ထားတဲ့အပြင်မြန်မာပြည်သူပြည်သားပေါင်းပေါင်းများစွာကိုလည်းတက်ဖြတ်ထားတဲ့အပြင်နော်ကြီးဝါးတွေတော်တော်များများကိုလည်းမီးရှို့ထားတယ်ပြီးတော့ပြည်သူပြည်သားတွေအားလုံးလည်းတက်ဖြတ်ထားလို့အဲ့တော့နိုင်ငံတကာနဲ့ပတ်သက်ပြီးတော့မှဒီအကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်တို့စိုးဝင်းတို့ပြည်ထရေးတို့ဟာလုံးဝလုပ်လို့မရသူတို့နာမည်ယူလက်မခံတာကမ္ဘာကုန်သွယ်ရေးဌာနဆိုလို့ရှိရင်လည်းလောကလက်မခံအကြမ်းဖက်စစ်ကောင်စီတော့သူတို့နာမည်နေလာပြောလိုက်ပြီးဆိုတော့ねတကဘာလောကလောကလက်မခံအဲ့တော့မြန်မာနိုင်ငံကြီးရဲ့မြန်မာနိုင်ငံကြီးမှာအပွင့်လည်းဆုံးပြောပြမယ်အကြမ်းဖက်စစ်ကောင်စီကသူကဂျင်းမဲ့ထဲစရာရှိတော့တယ်အဲ့တော့သူကဂျင်းထဲစရာရှိတဲ့အကွက်တိတ်ထဲမှာကျွန်တော်တို့ပြည်သူလူထုကဒါသွားပြီးတော့မှနနေမိစီဖို့အတွက်အခုသူဂျင်းထဲဖို့ပဲရှိတော့တာเนาะဂျင်းထဲဖို့ပဲရှိတော့အဲ့တော့နိုင်ငံကြီးတစ်ခုကိုတည်ဆောက်တယ်ဆိုတဲ့အခါမှာကျွန်တော်တို့ဒါတခါတဲ့ဒီမှာကျွန်တော်တို့ဘူတုဒအနေနဲ့ဒါကျွန်တော်တို့ပြောပြမယ်အမေရိကန်မှာကျွန်တော်တို့သမ္မတယူကောက်ပြန်ပွဲကျွန်တော်တို့လုပ်ကြတယ်ဗျာအမေရိကန်မှာသမ္မတယူကောက်ပြန်ပွဲလုပ်တဲ့အခါမှာအမေရိကန်မှာရှိနေတဲ့သမ္မတယူကောက်ပြန်ပွဲကိုဘာဖြစ်လို့တကမ္ဘာလုံးကစိတ်ဝင်စားကြရလဲဘာကြောင့်စိတ်ဝင်စားရလဲအဲ့တော့အမေရိကန်နိုင်ငံကြီးဒီကမ္ဘာနိုင်ငံကြီးပဲကမ္ဘာနိုင်ငံကြီးဒီအမေရိကန်နိုင်ငံကြီးပဲနော်ဒါအဲ့တော့အမေရိကန်နိုင်ငံမှာတော့ဒါကျွန်တော်တို့ဒီသမ္မတယူကောက်ပြန်ပွဲလုပ်တယ်လေအဲ့တော့အမေရိကန်နိုင်ငံသမ္မတယူကောက်ပွဲလုပ်တာကိုအမေရိကန်နိုင်ငံကလည်းစိတ်ဝင်စားသလိုတကမ္ဘာလုံးမှာရှိနေတဲ့သူတွေကလည်းစိတ်ဝင်စားတယ်။ဘာကြောင့်လဲဆိုအမေရိကန်နိုင်ငံရေးဒီကမ္ဘာနိုင်ငံရေးဖြစ်တဲ့ကမ္ဘာနိုင်ငံရေးဒီအမေရိကန်နိုင်ငံရေးဆိုပြီးမှသူတို့ခံယူထားတယ်။ပြီးလို့ရှိရင်ခေါင်းဆောင်ဖြစ်လာမဲ့လူတစ်ယောက်ကနိုင်ငံတကာမှာရှိနေတဲ့အထူးစုံစမ်းထောက်လှမ်းရေးအဖွဲ့ကအကုန်လိုက်တာ။အကုန်လုံးလိုက်တာ။အကုန်လုံးလိုက်တာ
ที่เขาทำตีน้องก็มาพาเรื่องเดี๋ยวพาเรื่องจุลนทานเดี๋ยวเพื่อเพื่อจะเรื่องจุลนทานเดี๋ยวสุราอากงไล่เด้ออะไรมั้งอากูที่อาจารย์มาสิกองสีกันเลยเนี่ยมาไหนก็มาตัวสุยาจะยับเชื่อบุตรตัวจูซานจ่ายจูซานจ่ายเนี่ยที่อาจารย์มาสิกองสีเพื่อกูอับบีบีใส่มาใส่ยาทุกส่งใจเท่าไรเพื่อเรื่องการนี้ประมาณแต่จะมากกว่าไรอับบีบีใส่ยาส่งใจเท่าไรสิเสร็จเพื่อเรื่องอากงไล่เด้อที่อาจารย์มาสิกองสีที่เป็ดชั่นละดีพาริชีพาริจูลงทานเลยพลุพระพาริลูกทานเลยสุดเลยจำบ่เนาะยี่มาในเงี้ยเนี่ยปัตตะเดตมาเนี่ยก็ลุงตัวก็ลุงแหลมไหลเลยก็ลุงแหลมเนี่ยการจ้าเนาะที่อาจารย์มาสิกองนั่งยังยี่ตุกุสุรังกบ้าอี้ไปกบ้าอี้ไปนั่งยังยี่ตีบ้านเลยกบ้าอี้ไปเนาะไอ้เนาะกูจะเนาะที่อเมริกันนั่งมาชิมเนี่ยตำราชูใบถังก้าตัวตูตำราพิจารณาเลยข้ามาถ้าชีดเอาอาชาเนี่ยสั่งยี่ตุตีสาวเดอเอาเมียเนี่ยอาเซียนสั่งเสียตุติสาวเลยเอาเมียนเนี่ยแต่กบาลงเนี่ยปัตตะแต่สั่งเสียตุติสาวเลยตัวเอาเมียนเนี่ยถ้าที่อเมริกาตำราเว้ยทำไมตัวเยสั่งเสียแต่กบาลงเนี่ยปัตตะไปว่ามาตัวติสาวเลยเข้ามาเอาเมียมุ่ยป้องยองยาสาวตัวยากเลยเอาส่งจ้าเนาะตำราจูบไปได้นะตัวพาลุเลยสโลชินสาวตัวตัวเท่าไรเลยสาวตัวเท่าไรเลยไอ้ที่สาวก้าจันนรู US ดอลลาร์นั่นเซนกูดอลลาร์สิบาทไอ้ดีดีซาเอาเทมาพาริบาลเลสโลชินธรรมราชูเวนังตัวธรรมราชเชลานี่นับไปมาธรรมราชเชลานี่นับไปมาตัวพาริเปลี่ยนเส้นแค่เดี๋ยวพลูรีเลือดเดี๋ยวเอาอเมริกันนั่งเงี้ยนะบัตรประมาณเซตินี่ตัวพาริเชนเดี๋ยวสูรอาจารย์ตียาเลยอาลูเอริกมาอัตยิสิบาลเนี่ยมาไหนก็มาชินีเดี๋ยวดีอาจารย์มาสิกองสีจารอเล่าว่ากูเอาตัวกูกับบ้านยาตีมาพิโรเมียพับยูรู้เลยสูรแต่มาฮิสตรีเปลี่ยนเลยเทเรเปลี่ยนเลยเนี่ยอาคามาเมียอะไรเนี่ยสูงหนวดแล้วว่านายเสียจะเอาไม่ชิวพระเจ้านายเสียไม่ชิเลยสุรุ่ยเช่นตัวนายใหญ่นายใหญ่โลกอะไรอ่ะลานำหูหูเดียวตัวเอาเมงอ่ะที่อาจารย์มาสิกองสื่อที่นายใหญ่เนี่ยปัตตาพิโรมาบ่เนาะนายใหญ่เนี่ยปัตตาพิโรมาตัวเรียกยังอุจจารโลกแห่งรูปย่อเลยเนาะทำไมที่อาจารย์มาสิกองสื่อที่นายใหญ่เนี่ยปัตตาพิตรานเรตุลิมหอบบ่เพราะว่าที่เสด็จเสด็จเนี่ยเนี่ยอะไรลิเสด็จเสด็จนายใหญ่สุราพิรุเนี่ยเวสัยนะเสด็จเนี่ยมาสัยมั้ยนายใหญ่สุราบาลีปีดูเนี่ยไปใส่นะนายไงนี่สุราบาลีปีดูเนี่ยไปใส่นะเสตานี่มาใส่ถ้าตบาวะไปเนาะนายไงนี่สุราบาลีปีดูลูรุเนี่ยไปใส่นะปีดูลูรุเนี่ยไปใส่นะปีดูเนี่ยไม่ใส่เลยเสตานี่ไม่ใส่มั้งเนาะไอ้รอนายไงนี่สิปีดูเนี่ยไปใส่เนี่ยอาจารย์มาสิกองสีเนี่ยใส่แต่ละสโลชินอาจารย์มาสิกองสีเนี่ยบาหมาไม่ใส่มั้งเอาไปเลยบาหมาไม่ใส่มั้งอาจารย์มาสิกองสีเลยดิตรุบลูเบตัวนี่เนี่ยสุยาเตยอับเช่นนี่เนี่ยบลูเบจูซาจูซาลูตัดทานเนี่ยปกุเรียนสุยาพิลาเสียจะมีชิวพิโกไม่พิดอ่ะที่ลูตัดทานเนี่ยที่ปกุเรียนที่เนาะเนี่ยมาพิดูพิดาป้องยามยาสาวตัดทานเนี่ยปกุเรียนเนาะลุงโยตงตัดเช่าทานเนี่ยที่อาจารย์มาสิกองสิอภัยเรียดที่สุยาเตยเล่าว่ากูไม่พิดอ่ะตัวบ้านตัวกูจะอาเซียนสิบุปเรียนเล่าไปแต่อาจารย์มาสิกองสิสุราห้ามไม่ชิดอ่ะอาทิตย์นี้มาพามาไม่ชิวอ่ะสั่งพามาไม่ชิวกล่าวอาจารย์มาสิกองสีสุราเวลานี้ดาโกเอ็นยีโดนักการนุวารุษีอ่ะเทมาพามาไม่ชิวเทเรมาอนาวยาตะเทเล่าไปชิมตัวใหญ่ยี่เชียอนาวยาอาการท้องเบามีเดล่าไปชิเนาะเราไหนไงอยู่ตัวผมมาเป่าเบเน่เนาะยามาไหนไงโลกากูเวลานี้ดีอาจารย์มาสิกองสีอ่ะแต่ขาเลยเว้ยตู้บัวตู้ส่งตะไลด่าไปเนาะตู้บัวตู้ส่งตะไลด่าประตูตะการเลยสู้ตู้บัวตู้ตะการดีเสตานี่ยทำไมเจ้าเนี่ยซะตัวบ้าตัวตัวตัวละดีหน่วยอุตโตเลยยี่บ้าดีอาจารย์มาสิกองสี่กันเตสาพาวดาน้องพี่ดูรู้เตสาพาวเดนให้เงินกูเตสาพาวเดนอย่างนี้อารมณ์ดีตัวเย่บัวเลยอารมณ์กูเปลี่ยนตับเช่าตัวนี้อัดดูไปน้องพระเจ้าเลยสุราดีไหนยังยี่สุรากาตัวลุลุมยาบุพระพี่ลุลุลุมยาเลยลุตามุจุนุทาร์ตุลิโกเป็นไงกันมาตั้งมาทำเท้าเป็นกบ้าบุมาเลยชะลูตามุจุลนทานะปัปปะสะสะลูตามุปัปปะสะสะเยยะสะสะจุลนทานะตุริมาตะเหมียวก็နိုင်ငံတော်တမရရာသူဘယ်သူမှမပေးဘူးနိုင်ငံတော်အစိုးရနေရာကိုလည်းမပေးဘူးပေးတဲ့နိုင်ငံတွေဒီကွန်မြူနီနိုင်ငံပဲရှိမယ်ကျန်တဲ့နိုင်ငံတွေအများကြီးပေးတဲ့နိုင်ငံဆိုတာလည်းလက်ချိုးယူလို့ရတယ်နော်လက်ချိုးယူလို့ရလက်ချိုးယူလို့ရဒီအကြမ်းတ်စစ်ကောင်စီဒီလုံးဝအစိုးရတရမဟုတ်ဘူးကမ္ဘာကြီးကလည်းသူ့အစိုးရတရအနေနဲ့လည်းအတိမတ်မပြုတ်အခုဒီအကြမ်းမစစ်ကောင်စီကိုလည်းကဘာကြီးကလည်းလက်မခံနိုင်ငံတကာနိုင်ငံမှာတမနာတယောက်ဖြစ်ရှင်နေဆိုလို့ရှိရင်ကဘာကြီးကိုစီအောင်ရင်အရင်ဆင်းရတယ်ကဘာကြီးကိုပါလဲစီအောင်ရင်အရင်ဆင်းရတယ်အခု NUG ရဲ့တွားတဲ့လမ်းကြောင်းန
ောက်တိုင်းသားတွေတွားတဲ့လမ်းကြောင်းနောက် PDF တွေတွားတဲ့လမ်းကြောင်းအင်မတန်ဖြောက်ပါတယ်။ဘာကြောင့်ဖြောက်နေလဲဆိုလို့ရှိရင်မြေဥတော်လိုင်းစကြဲကကဘာကြီးကိုအရင်ဆုံးဒီကျွန်တော်တို့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှအခုဖြစ်ပျက်နေတဲ့အရာတွေအားလုံးကိုဒါပြောပြတယ်။နော်ပြောပြတယ်။အဲ့လိုမျိုးပြောပြတယ်။ဟာမြန်မာနိုင်ငံမှာမြန်မာနိုင်ငံမှာအခုဘာအရေးကြီးဖြစ်နေတယ်ဆိုတဲ့အကြောင်းအကြမ်းမဆစ်ကောင်စီဒီဘလို့လူတွေတက်နေတယ်ဆိုတဲ့အကြောင်းပြီးတော့မှ PDF တွေဒီဘလို့မျိုးပေါ်ပေါက်လာတယ်ဆိုတဲ့အကြောင်းမြို့တော်နဲ့စဖြစ်ဖြစ်ချင်းမှာပြည်သူလူထုကပြည်သူအစိုးရကကဘာကြီးကိုအရင်ဆုံးစီယုံရင်အရင်စင်းတယ်အကြမ်းစစ်ကောင်စီရဲ့ကြဆုံချင်းကမြို့ဦးတော်နဲ့ဆက်ဆချင်းမှာသူကကြဆုံတယ်ဒါပေမဲ့သူကငါတို့ကအိမ်နေရပဲကွာဆိုတော့သူတို့လှုပ်ချင်တဲ့အတိုင်းသူတို့လှုပ်မယ်ဆိုတော့အကွက်တည်းနဲ့သူတို့တွေကမြန်မာပြည်တွင်းထဲမှာသူတို့အကြမ်းဖက်မှုတွေကိုသူတို့လှုပ်တာခတ်တာကနိုင်ငံရေးတစ်ခုကိုဥဆောင်မဲ့သူတွေဆိုတော့ကဘာကြီးကိုအရင်စီယုံရင်ဆင်းရတယ်။ကဘာကြီးကိုအရင်စီယုံရင်ဆင်း။ဘာကြောင့်ကဘာကြီးကိုအရင်ဆုံးစီယုံရင်ဆင်းရတယ်ဆိုလို့ရှိရယ်ကဘာကြီးကသူ့ကြည့်မယ်။လူတယောက်ရဲ့ပြောစကားဆိုစကားကိုကြည့်ခြင်းအဖြစ်အဲ့ဒီနိုင်ငံမှာရင်းနှီးမြှုပ်နှံမှုလှုပ်တင်တလားမလှုပ်တင်ဘူးလားဆိုတာကဘာလုံးမှရှိနေတဲ့လူတွေကစဉ်းစားဆုံးဖြတ်တာ။အဲ့ဒါကြောင့်စဉ်းစားဆုံးဖြတ်တာ။အဲ့တော့အကြမ်းဖက်စစ်ကောင်စီကဆက်ဆကျင်းတွေဥတော်လည်းဆက်ဆကျင်းမှာပဲ။သူတည်ကဘာကြီးနဲ့တိုက်ပွဲကြပါတယ်။ကဘာကြီးနဲ့ပတ်သက်ပြီး तू ကဘာမှပြောလို့မရဘူး။ဘာကြောင့်ပြောလို့မရလဲဆိုတော့ချက်အကြမ်းဖက်စစ်ကောင်စီတီးလူတတ်ထားလို့။ဘာလူတတ်ထားလဲဆိုတော့မြန်မာပြည်သူပြည်သားကိုတတ်ထားလို့။ तू ကမြန်မာပြည်သားပြည်သူတော့ तू ကအုပ်ချုပ်ချင်တယ်နော်။ဒါပေမဲ့သူ့ရဲ့အဓိကအားနယ်ချက်ကမြန်မာပြည်သားကိုတတ်ထားလို့။မြန်မာပြည်သားတွေကိုရဲရဲစက်စက်တတ်ထားလို့။အဲ့လိုမျိုးရဲရဲစက်စက်တတ်ထားတဲ့အရာတွေမြန်မာနိုင်ငံမှာအစိုးရလုပ်လို့မရပါဘူး။မြန်မာပြည်သူပြည်သားတွေကိုရဲရဲစက်စက်တတ်ထားတဲ့ဒီအကြမ်းဖက်စစ်ကောင်စီတီမြန်မာနိုင်ငံမှာအစိုးရလုပ်လို့မရပါဘူးလုပ်ရင်လည်းအစိုးရအတုပဲရမယ်အစိုးရအစ်စ်တော်မရကဘာကြီးကလည်းလက်မခံအဲ့တော့မြန်မာနိုင်ငံမှာကျန်တဲ့ NCA တွေဘာလဲဘာမှတော့မပြောသေးနဲ့နော်လုံးဝမပြောနဲ့အဲ့ဒါတွေခဏလေးထားတာကျန်တဲ့ဟိုနိုင်ငံကြီးဘယ်အဖွဲ့အစည်းတွေလက်နက်ကန်ဘယ်အဖွဲ့အစည်းတွေအကြမ်းဖက်စစ်ကောင်စီနဲ့တွေ့မယ်ဘာညာဆိုအဲ့ဒါခဏထားတာလိုက်ထားလိုက်ရိုးရိုးရှင်းရှင်းလေးနဲ့မြင်နိုင်ငံရေးလို့ပြောလို့ရှိရင်ကဘာကြီးကိုအရင်မြင်ကဘာကြီးကိုပါလေအရင်မြင်ကဘာကြီးကိုကဘာကြီးမှာအခုမြန်မာနိုင်ငံမှာဒီရှိနေတဲ့ဒီအကြမ်းစစ်ကောင်စီဒီကဘာကြီးမှာတရားဝင်ပြီလားကဘာကြီးကအကြမ်းစစ်ကောင်စီကိုအတိမတ်ပြုပြီလားအခုကဘာဖန်ကအကြမ်းစစ်ကောင်စီကိုအတိမတ်ပြုပြီလားကဲကျွန်တော်ခင်ဗျားတို့အကြမ်းစစ်ကောင်စီအဖွဲ့လို့ကျွန်တော်မေးမယ်ကဘာဘန်ကခမရတို့အကြမ်းမစစ်ကောင်စီအဖွဲ့ကိုအတိမတ်ပြုပြီလားကဘာကုံတွယ်ဌာနကခမရတို့ကိုအတိမတ်ပြုပြီလားအရှိတောင်အာရှကခမရတို့ကိုအတိမတ်ပြုပြီလားအနောက်ဥရောပကခမရတို့ကိုအတိမတ်ပြုပြီလားကဘာနိုင်ငံအတီးတီးကခမရတို့ကိုအတိမတ်ပြုပြီလားအဲ့ဒါကိုစဉ်းစားခမရတို့ကိုဘယ်နိုင်ငံမှမအတိမတ်မပြုဘူးအခု NUG ကစပြီးတော့မှဒီနှွေဦးတော်လည်ကြီးကိုစကြတဲ့ကကဘာကြီးကိုအရင်ဆုံးမြန်မာနိုင်ငံနဲ့ပတ်သက်တဲ့အကြောင်းပြားလေးကိုတင်ပေးတဲ့အခါကျတော့အခုကဘာကြီးကမြင်တဲ့ဟာတစ်ခုပဲရှိတယ်။မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှစစ်မှန်သောအစိုးရတည်ပြည်သူလူထုကနေပြီးတော့မှမွေးဖွားပေါက်ဖွားလာတဲ့အငူကြီးဖြစ်တယ်ဆိုတာကိုသူတို့ဒါပဲမြင်တယ်။ခင်ဗျားတို့အကြမ်းမဆင်ကောင်းစီမမြင်ဘူး။ဒါဖြစ်လို့မှမြင်တာလေ။ဒါလည်းကဘာကြီးကတရားရတယ်။ခင်ဗျားတို့အကြမ်းမဆင်ကောင်းစီကအစိုးရလုပ်လို့မရ။ဘာကြောင့်လုပ်လို့မရလဲဆိုတော့ချင်းလူတက်တဲ့သူကအစိုးရလုပ်လို့မရ။လူတက်မှုပေါင်မြောင်များစွာကျူးလွန်ထားတဲ့သူကအစိုးရလုပ်လို့မရ။နိုင်ငံရေးဆိုတာကလူစွာအားအရင်မြစ်တွေကိုပြည့်စုံပြောင်းထောင်ရေးဖြစ်တယ်။နိုင်ငံရေးဆိုတာပြည်သူအရေးဖြစ်တယ်။ပြည်သူအရေးဆိုတာနိုင်ငံရေးဖြစ်တယ်။နိုင်ငံရေးဆိုတာပြည်သူလူထုရဲ့ဘဝတွေ၊နိုင်ငံရေးစီးပွားရေး၊လူမှုရေး၊ပညာရေးအားတွေအားလုံးကိုကဘာကြီးနဲ့ရှင်မောင်းတန်းပြီးတော့မှသွားတဲ့ဟာကအဲ့ဒါနိုင်ငံရေးပဲ။နောက်တော့မှကဘာကြီးနဲ့တန်တမန်လှုပ်ပြရတာ။တန်တမန်လှုပ်ပြရတာဒီပြည်သူပြည်သားတွေစီကနေပြီးတော့မှဖျက်ဆားညှက်ဆားကက်ဆားပေါလုပ်တာမဟုတ်ဘူး။ဒီပြည်သူပြည်သားတွေစီကနေဖျက်ဆားတာတွေမလုပ်ရဘူး၊ကက်ဆားတာတွေလည်းမလုပ်ရဘူး။တဆာနာနေလည်းမလုပ်ရဘူးအခုခင်ဗျားတို့အကြမ်းစစ်ကောင်စီရဲ့ဇယိုင်းလက္ခဏာတွေကဖျက်စားကတ်စားအဲ့ဒီအတိုင်းသွားတာအဲ့ဒီအတိုင်းသွားတာအဲ့ဒီအတိုင်းသွားတာအဲ့ဒီအတိုင်းသွားတဲ့အခါကျတော့ကဘာကြီးကလက်မခံဘူးဒီအကြမ်းစစ်ကောင်စီဒီအစိုးရဟုတ်ကူမဟုတ်တာလက်ကိုလက်မခံနိုင်ဘူးဘာကြောင့်လက်မခံတာလဲလူတက်လို့ဘာကြောင့်လက်မခံတာလဲလူတက်လို့အဲ့လူတက်တဲ့အရာတွေမှာအဓိကသူ့ရဲ့ကျူးလွန်မှုကမြန်မာပြည်သူပြည်သားကိုရဲရဲစက်စက်တပ်ဖြတ်ထားတယ်
ลุงยาวต้องตับชั่วมือเลยตุจุลเนี่ยเอาละเด็ดเช่นยามาปีดูปีด้านนี้กูเลยเยเยเสสเสตับเช่นทาร่าจุลเนี่ยอารมณ์ยูลุตัมุกูอาศัยอะไรนี่เนี่ยกบาจิกาคุณจุลัยเมื่อสุรชินกบาจิดินยินยันตัวมาบอกกบาตมาอี้ยาเปียสิจวามาบอกลุตัตมาโกอาศัยอะไรนี่เนี่ยเนี่ยเต็มมีบ้านเลยสุรว่าอารมณ์ยามาปีดูปีด้านนี้เดี๋ยวมาบอกกบาจิกาว่าที่อาจารย์มาสิกองสิโกอาศัยอะไรนี่เนี่ยตีมาไม่ดูกบาไหนเนี่ยตีดีกว่าที่อาจารย์มาสิกองสิโกอาศัยอะไรนี่เนี่ยตีมาไม่ดูป้าจ้าตีมาไม่ดูอะไรลุตัตตมาลีโมโลลุตัตเกาหลีโมโลลูตาตมาเนี่ยลูตาเก่าเนี่ยมะเร็งเก่าเนี่ยกูอาศัยอะไรเนี่ยเนี่ยกบ้าจีก้าล้อว่าอธิมาไม่พิบ่าวอะกูดีเสียวเสียวเสียวก้ากบ้าไหนเงี้ยยี่รีเนี่ยเวสข้าพิบ่าวออกมาอะไรเบจันโอเลยยามาพิมาโรบามาพิบ่าวเสียมาชิวยามาพิมาดีจะมาสิกองสิกูแต่เตียกันโนมาแต่กูเสียกันโนนี่บ้านเราจะมาสิกองสิกูแล้วมั้งครับแล้วมั้งครับตัวรุ่นแต่ตัวเนี่ยเรามาดีจะมาสิกองสิกูแล้วมั้งครับแต่ด้วยเนี่ยมาก็ไม่เอาไม่ได้จีละดีจะเสด็จเทมาเรามาดีจะไม่เสกองสูรแล้วมั้งครับไอ้รอดีป่วยดีอิมเตอร์มาอยู่เช่นมาเลยดีลูตัมุจุนนท์หาเลยเนาะลูตัมุจุนนท์หาเลยลูตะเก่าหนิบ่เนาะดีลูตะเก่าหนิดีสุยาเพื่อนเตี้ยอันนี้เนี่ยกบ้าจีก็ติมามาบีวะกบ้าจีก็ติมามาบีวะเนาะไอ้รอดจันว่าลูมาตาปูจันว่าลูมาตาได้ตัวยูโชเลยจันว่ายูเปล่าโชเลยด้วยอ่ะฉันเอาลุงมาตัดเผาเลยฉันเอาคิดเช่นแกยากินเช่นพ่อมาโมโมร์ขายฉันฉันเอาประตูตัวลุดได้เลยฉันเอาคิดเช่นแกยากินเช่นพ่อมาโมโมร์ขายฉันกูฉันเอาลุดได้ทำมุจุลน่ะฉันเอาเจ้ากูตีชาจีบ่ะขมยาลูกอาจารย์มาสิกองสิอพยพเลยว่าผมยังรู้ว่าการนอนเลยฉันเอาพี่ว่าในในขัดเลยฉันเอาโยกันเนาะที่มาเรามาจีพ่อมาลุงมาตัดเผาลาป้าวิชมโมบิรมาอีเนี่ยไปเอาบิล่ะฉันเอาลุงมาตัดเผาเลยเนาะลุงมาตัดเผาในตัวยาโยกันจีไรด่านเนี่ยอุบลยูเลยอ่ะเชียงมีตาเชียงมีรามาจีเลยเต้าป่านี่อ่ะเว้ยเนาะไอเรามาขมยาลู่จำมาสิกองสิยาจันโอโยกุมาสาวทูมูเนี่ยลามีเนี่ยสิโรขมยาลู่มาจีดำไม่ใช่อยู่เลยขมยาลู่มาลุตัดทานเนี่ยเหมียนลงนี่มาเรียนเจนทานเนี่ยเหมียนลงนี่โซกาทานเนี่ยเหมียนลงนี่เนี่ยลามจีเลยขาจะเราฮะจันโอปูขมยาลู่เมียสิเลยเนี่ยเราโอ้ชูปีแม่ปงสามีวันเราเมียมาไม่好อยากขมยาลู่ตะเกียบไปวะเนาะเดี๋ยวมาจีจันโอโยเปล่าเปล่าที่เนาะเปล่าที่ชอเลยจันโอเปล่าที่ชอเลยเขาเดาไม่ละจันโอรู้แต่ทางเราเมาอุลิเนาะจันโอไต่เนี่ยปีเนี่ยเสรีกุลงเพ่ไต่เนี่ยปีเนี่ยเสรีกุลงมาจันโอมาสกัดทางไอ้ตัวจังจันโอสิกุจันโอเช่นเนี่ยจันโอบัวกุจันโอเช่นเนี่ยขมยาลู่อาจารย์มาสิกองสีบัวเนี่ยจันโอบัวเนี่ยสีเนี่ยขมยาลู่อาจารย์มาสิกองสีบัวกุบัวกับกบ้าจีมันเนี่ยไม่เอาเนาะกบ้าจีมันเนี่ยไม่เอายี่มานายแกมันเนี่ยยากตลอดสุดเลยยี่มานายแกมันขมยาลู่อาจารย์มาสิกองสีเนี่ยกูไม่เชื่อเลยบัวมือพี่นี่บีป้าจังพี่นี่บีเลยสุดเลยกูอาจารย์มาสิกองสีเนี่ยปัตตะเตเอเนชันเนี่ยมีอารมณ์อารมณ์กูยี่มาปีดูปีได้เลยกูเปลี่ยนตั้งไปกูเปลี่ยนเวมากูเปลี่ยนเวมาลิขมยาลู่อาจารย์มาสิกองสียี่มามีบัวมาเปย์ยี่น้องมันเนี่ยมาท้าวมาเบื่ออาจารย์น้อยดีมาอย่างโชระอาจารย์ลุงมาตัดท้าวขมยาลู่อาจารย์ลาเซนี่ละขมยาลู่อาจารย์ลาเซนี่ละฉันเอาลูกมันมาตัดทาระเนาะลูกตัดทาระยังไม่好不ขมยาลู่รีกูรังกูกะเนี่ยนี่สาวนี่ละนี่ตัวเนี่ยมาประตูลูกมันมาตัดทาวเป็ดไต่ลูกไต่ตาลูกมันมาตัดทาวแต่ละเป็ดจวารีลูกมันเลยนี่ตัวเนี่ยมามีไม่ชูทาวยกเลี้ยวจีไรชิ้นๆเลยตั้งนานเลยจ้าละขมยาลู่ไม่เอาอะไรอย่างปงกบ้าจีอะไรมาขมเนาะขมยาลู่อาจารย์มาสิกองสิไม่เอาอะไรจะตีมิงลาอภิอาภิอาไม่ใช่เลยยุกจียุกเนี่ยปัจจุบันกบ้าจี้อ่ะกบ้าจี้อ่ะแล้วมันขำมุใช่ล่ะใช่ล่ะยามาไหนงาอุชูเชนล่ะแล้วทุกข์ขมยาลู่อาจารย์มาสิกองสิอภัยดิไม่เอาอะไรก็สู้วิญญาณปีเดียวทุกข์เรื่องมาได้แล้วทุกข์ยามาไหนงาอุชูเชนรู้สิกบ้าจี้ก็สีโอ้ยยิ่งสิกบ้าจี้ก็สีโอ้ยไม่เส้นตัดไปเนี่ยกบ้าจี้อาจารย์น้ำเลยไปเนี่ยยามาไหนงาลำอุชูเนี่ยอะไรเนี่ยเนี่ยเสด็จเนาะยามาไหนงั้นก็อุชูเชนเนี่ยสโลชินกบ้าจีจะเอาเอเยนซงลีล่ะจันโอดีเลยไม่เอาอะไรเนี่ยสมัยโนปีเดียร์ยูเรียอาอาเนจักยามาตมาอิสามจีเกบุกบ้าตมาอิสามจีเกบุไม่เอาอะไรดีเจ้าเป็นยาตัดตรงอ่ะกบ้าตมาอิมาตูดีอเมริกาตัดตรงลีลีเซเอาอย่างไม่เท่เนาะแล้วว่าสามเว้ยเอาไหนเสียเจ้าไม่ใช่หรอกไม่เอาอะไรโนสมัยโนปีเดียร์ยูเรียเจ้าเป็นยาเยอะดีเน
เนาะปะทุยรู้ตะไม้รู้กระบะตะไม้รู้บารู้สรุปสิ่งเขมรู้เอาที่เนาะลีเซเอาเราไปยามาที่เนี่ยบ้านเจ้าเลยสุเขมรู้ดีเดี๋ยวมีบ่เนาะส่งเพื่อนมุ่งเรียกจีไรมาสรุปสิ่งเขมรู้เยอะตั้งเป็นยาเย็นนิจานเลยลักษณะเดียวตัวใหญ่แล้วเขมรู้อาจารย์มาสิ่งของสิ่งเยลักษณะเดียวเจ้าเป็นยาเต็นเนี่ยข้ามาเจ้าเป็นยาเต็นเนี่ยข้ามากระบะตะไม้มาเขมรู้ก้องก้องสามจีเกียวสามจีเกียจ้ากบ้าทำไมเนี่ยปัตตบรมาทำไมปัญญาลีเนี่ยปัตตบรมาขมารู้อาจารย์มาสิกองสิเอพื่อดีปัญญาอีมาศูนย์เว้ยศูนย์เว้ยกบ้าจีเจ้าเนี่ยปัตตบีปัทโววีปัญญาไอ้ที่เกิดใส่เนี่ยปัตตบีขมารู้อาจารย์มาสิกองสิเอดีเจ้าปัญญาอย่ามาอิมัตตาอันนี้เกเรลุตาจันรู้กันหรอต้องตัดลุยายอะไรเจ้ามือลุขมารู้เลยดีอะกูขึ้นแต่ข้าเนี่ยจันรู้จีลุยานอ่ะจีลุยานเลยขมารู้อาจารย์มาสิกองสิเออันนี้จะกูจันรู้แต่ข้าเนี่ยส่งเพียงแค่ชาลุยายพระเจ้าทรงจะจะชาลุยานเลยสรุปสิกบ้าทำไมสามจีเกี่ยวบุกบ้าจีเนี่ยปัตตบีปัทโววีอันนี้ท่าเรืออารมณ์ขมารู้อาจารย์มาสิกองสิดีอาซาไม่จีเกี่ยวเนาะอะไรจำไอ้รออะไรจำขมารู้อาจารย์มาสิกองสิดีเป็นเรื่องทรงไม่เปรียบยามเลยกบ้าจีมาไม่ถึงมาแล้วมาเข้ากบ้าจีมาเราดูข้าจารุสิยามาไหนยามาขมารู้เลยดีตมราพิเชนเนาะตมราพิเชนเนสรุปสิกบ้าทำไมสาวเนเนลีสามวัยเอาผีเกจักว่าปัทวีมีจีอันนี้ท่านอารมณ์กูสามวัยเอาผีเกจักว่าจีจังกูเห็นสูงลีล่ะเราไม่เอาไรนู้สูงนู้ปีเอรู้ก่อนนี่สาปีปีนายมาบลูเซนเอาเงี้ยเลยจันโอมติวบลูเซนเอาเงี้ยเลยมติวเราไม่เอาไรบลูเซนเอาเงี้ยเลยมติวสูงบลูเซนเอาเงี้ยเลยจันโอมติวตีชาติก็รอดีก่อนนี้ดีนี่แม่ละแม่เนี่ยเซนเอาเงี้ยเลยจบดีเราไม่เข้าเราอีไม่เอาไรนู้สูงนู้ปีเอรู้เนาะบรรลุปองสันนี้เนี่ยเสร็จแล้วเอาแก่ใจเลยเราไม่ดีเนาะพระสุดีนายเงี้ยอีมาตุรุยะทรงเมตตาดีกว่าจิโรชินีตุรุยะเป็นญาอีเชนโปเลยไม่เอาอะไรอีเชนโปเลยสุวินยาอีเชนโปเลยได้ไหมล่ะตุรุพ่อที่อารมณ์ยาอีเชนโปเลยอะกูสุโรชินนายเงี้ยยี่ลูกเปล่าลาบิสวนเนี่ยกบ้าอยู่สีองยี่เสียมาเลยกูว่านายเงี้ยยี่ลูกเปล่าลาบิสวนเนี่ยตุรุตุเดียสีองเนี่ยตายังยี่อะไรที่อาจารย์มาสิกองสิยังยี่เนาะนายเงี้ยยี่ลูกเปล่าลาแต่เนี่ยตุรุตุยังสีองเนี่ยนายไงยิ่งสุดละขมารู้ไม่เอาอะไรนู้สูงนู้ไม่ติดมาด่ากบ้าจีกูยังทรงสีองยังเสียละเออขมารู้อาจารย์มาสิกองสีปฐมาจิตสัสสะเจนไต่ป่วยจ้าเลยกว่าไปอะกูว่าเราเจอรู้ยากเลยพอพี่ว่าอะไรสาธารณเราไต่ป่วยวันนี้ได้เชิงมาขมารู้อาจารย์มาสิกองสีที่เจ้าตัววิศวะปีเลยทำไมเจอรู้ยากเลยปัจจุบันตอนนี้อาสาพี่เนี่ยรู้จักขมารู้อาจารย์มาสิกองสีเนี่ยปัจจุบันตอบเจอรู้ยากเลยเนาะตอบเจอรู้ยากเลยไอ้รู้ขมารู้อาจารย์มาสิกองสีอ่ะโอนั่งยังยืนรู้สับโยไล่เบียสันเลยขณะรู้น้ำเลยขณะรู้ตีอะน้ำยามานั่งกูเอาช่วงมายามานั่งเอาช่วงมาเพื่อไปจ้ายามานั่งยามาชี้เนี่ยดีครูนี่ตัดทีดีซีไว้ตัวมาดีงาพันชกท่านไหนรู้ชี้งาเซนบีบีเนาะรู้ชี้นั่งยังนอนตามเองกับปู่ท้องสั้นสุจิกุงาชกท่านรู้ชี้เซนบีบีตำราจีอุ้มยังกูชกท่านรู้ชี้งาเซนบีบีรู้ชี้ฮารุกะยินเนี่ยเงินไหนมากว่าสุบรมะอันนี้เนี่ยปัตตะเดนไงตมาริกูเท่าเนี่ยมาชกเท่ามาชกทางไล่ลูกสี่ยินอาเซนบีบีสุบรมะขมยารุริกาตรวจทาร์ตรวจทาร์ไอ้รถตรวจทาร์ได้การจะรอขมยารุตรวจทาร์ได้ยาดีมาเนี่ยไงเงี้ยยี่สุราบาลเลยมาตีมาถ้ากบ้ายี่เจ็ดกบ้ายี่เจ็ดไอ้รถไงเงี้ยยี่ลูกโยไลบีส่วนเนี่ยขมยารุอาจารย์มาสิกองเนี่ยส่งเจ้าก้าไอ้ดิยามาไหนเงี้ยเนี่ยมาชิมเนี่ยรู้เดียวขมยารู้ไล่สิยงนะไอ้รอยามาไหนเงี้ยเนี่ยมาชิมเนี่ยขมยารู้อาจารย์มาสิกองสีเนี่ยปัตตาเปล่ามาเนาะโหพม่าเนี่ยดีสีวายตมาเลยอารมณ์อะไรปีบีรู้มาขมยารู้อาจารย์มาสิกองสีพอปีมีอะไรมาจ้าละบ่ได้ไหมกบ้าบังงานสั่นลำปะปะกวาดกวาดกับพี่อาทับปิดาขมยารู้อาจารย์มาสิกองสีอาณาซาตัยเนี่ยเชื่อมากบ้าบังงานขมยารู้กูพิจารณาปิดาอาจารย์มาสิกองสีดีอาจารย์มาสิกองสีดีซาบิโรมาอาณาตินเนี่ยจะมาเยี่ยมงูจีอ่ะลงมาเปลี่ยวจ้าตัวเลยป้าจังเปลี่ยวจ้าตัวเลยสุรุ่ยเช่นอาจารย์มาสิกองสีดีเยี่ยมในกรรมตียาวงสุยามาหูเดียวจังเปลี่ยวจ้าตัวเลยอาจารย์มาสิกองสีดีอาณาตินเนี่ยขามากบ้ากงเดียฐานามยาอาจารย์มาสิกองสีเนี่ยปัตตะเตะกงเดียฐานาลีเยี่ยมในกรรมเนี่ยปัตตะเตะกงเดียฐานามยาอาลุงกุสตอลลูไลเดอะราดิครูนี่ดีที่สุดไหมเนาะเยี่ยมในกรรมเนี่ยปัตตะเตะสันสวาเตียวพ่อเด็กคนตีเมนเนาะมีอะไรที่ที่สุดไหมพระเจ้าเนี่ยสุดดีอินพุตเอสบุ๊กกันเนี่ยแล้วเนี่ยนับประมาณดีเทรนนาร์ลงงานนี่ไอ้ที่ตัวมาเรียนอติสมัยพระเจ้าเนี่ยสุดดีเตียวเวสุยามเขาได้รู้เนี่ยตัวเราลูชิ่ง
ပြဿနာတွေကိုဒီကမ္ဘာဒီအသိအဖွဲ့တွေမှာတရားလာဆွဲတာတွေလက်မခံဘူးအဲ့တော့ဒီအကြမ်းမတ်စစ်ကောင်စီဒီတရားမဝင်အာဏာသိမ်းပြီဆိုတာနဲ့ကမ္ဘာဘဏ်ကလည်းစတော့လုပ်ထားတယ်ကမ္ဘာကုန်သွယ်ရေးအသင်းများကလည်းစတော့အတွက်လုပ်ထားတယ်နောက်ပြီးတော့မှဒီအကြမ်းမတ်စစ်ကောင်စီတွေနဲ့ပတ်သက်တဲ့ဒီနိုင်ငံတကာပေါ့နော်ထိတ်တီးဒီကျွန်တော်တို့အဖွဲ့အစည်းတွေရှိတယ်ဗျာအဲ့လိုအဖွဲ့အစည်းတွေကလည်းအကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်ပြီးအစည်းအဝေးပွဲကိုဝင်ခွင့်ကိုလုံးဝမပေးထားဘူးလုံးဝမပေးထားဘူးနိုင်ငံကြီးစပြီနော်ဒီမြန်မာနိုင်ငံကြီးနှွေဦးတော်လိုင်းစပြီဆိုတာနဲ့အန်ယူဂျီကစကလုံးတစ်လုံးကိုထယူထားတာအဲ့ဒါအရင်လေးနဲ့တယ်အန်ယူဂျီ international လေ international လေအင်ဒိုနီးရှားနဲ့လေအပီပီဆိုင်ရာလေပြီးတော့ကျွန်တော်တို့ကဒီနိုင်ငံကြီးကိုစပြီဆိုတာနဲ့အပီပီဆိုင်ရာနဲ့လက်တွဲတယ်ပြည်သူလူထုကအပီပီဆိုင်ရာနဲ့လက်တွဲတယ်အပီပီဆိုင်ရာနဲ့လက်တွဲတယ်အဲ့တော့ပြည်သူလူထုရဲ့ choice ကကမ္ဘာကြီးနဲ့အဆက်အသွယ်မပြတ်ဘူးကမ္ဘာကြီးနဲ့သွားတယ်အပီပီဆိုင်ရာလေပြီးလို့ရှိရင်ကျွန်တော်တို့ပြည်သူလူထုကအပီပီဆိုင်ရာ international law ကိုဂင်ထားတာလေပြီးတော့ကျွန်တော်တို့ပြည်သူလူထုက international justice ကိုဂင်ထားတာလေအဲ့နိုင်ငံကြီးအစ်စ်လို့ခေါ်တယ်နိုင်ငံကြီးအစ်စ်ဆိုတာခင်ဗျားတို့အကြမ်းမတ်စစ်ကောင်စီစိုးဝင်မဲအောင်လိုက်ပြည်တယ်ခင်ဗျားတို့မသိလို့ရှင်ပြည်သူလူထုစီမှာခင်ဗျားတို့စာအုပ်နဲ့ခဲတန်းယူခဲ့တင်ပေးမယ်ခင်ဗျားတို့ဘာမှနိုင်ငံကြီးအသိပညာမရှိတဲ့နိုင်ငံကြီးအသိတရားမရှိတဲ့ခင်ဗျားတို့အကြမ်းမတ်စစ်ကောင်စီတစ်ဖွဲ့လုံးမဲအောင်လိုက်စိုးဝင်ပြည်တယ်စာအုပ်နဲ့ခဲတန်းဘောပင်ယူလာခဲ့နိုင်ငံကြီးဆိုတာဘလို့မျိုးလဲဆိုတာကျွန်တော်တို့ပြည်သူပြည်သားတွေအားလုံးကဝါလုံးဘလို့ရရတယ်ကာကြီးဘလို့ရရတယ်အကောလုံးအဲ့ဒီအသိတရားတွေခင်ဗျားတို့ကိုပြန်တင်ပေးမယ်ဒီစကားကြားလို့ရှင်ခင်ဗျားတို့သိချက်စရာကောင်းတယ်နော်ဒါလူငယ်လေးတယောက်ကပြောနေတာတကယ်ကဘာကြီးနေရင်မောင်တမ်းပြီးပြောနေတယ်ပညာတတ်တွေပြောနေတာမဟုတ်ဘူးဒါလူငယ်လေးတယောက်ကပဲပြောနေတာလူငယ်လေးတယောက်ကပဲပြောနေတာဟုတ်ပြီလားအဲ့တော့ခင်ဗျားတို့အကြမ်းမတ်စစ်ကောင်စီကနိုင်ငံကြီးစပြီဆိုတာနဲ့ခင်ဗျားတို့တွေကမှားနေတာဗာလဲဆိုလို့ရှင်ခင်ဗျားတို့ရဲ့ခွင်ကိုအရင်ဖန်တီးတာငါတို့ရဲ့ခွင်တစ်ခုကိုအရင်ဖန်တီးလိုက်မယ်ဆိုလို့မှာအဲ့ဒါဘာနဲ့တူလဲဆိုလို့ရှိရင်ရေတီနဲ့တူတယ်။ရေတီဆိုတာစီမျောခြင်းမရှိဘူး။နောက်ဆုံးခင်ဗျားတို့အကြမ်းစစ်ကောင်စီကအဲ့လိုတရားမဝင်အာဏာသိမ်းလိုက်တဲ့အတွက်ကြောင့်ဗဟုဘဏ်မှာရှိနေတဲ့ဒေါ်လာတွေကကဘာကြီးနဲ့လက်ပတ်စီစဉ်မှုရပ်တန့်သွားတယ် close ဖြစ်သွားတယ်။အဲ့သဘောပေါက်လား။ခင်ဗျားတို့သဘောပေါက်ပါလေ။သဘောပေါက်ပြီးတော့မှတမင်တက်တက်ကိုခင်ဗျားတို့အကြမ်းစစ်ကောင်စီအဖွဲ့ကအကြမ်းဖတ်တာပါ။အဲ့တော့ဗဟုဘဏ်မှာရှိနေတဲ့ဒေါ်လာတွေအားလုံးကကဘာကြီးနဲ့လက်ပတ်စီစဉ်မှုမရှိတဲ့ဒေါ်လာတွေဖြစ်တယ်။လုံးဝကဘာကြီးနဲ့ဝင်လာတဲ့ဟာတွေမဟုတ်ဘူးနော်ကဘာဘဏ်ကနေဝင်လာတဲ့ဟာတွေလည်းမဟုတ်ဘူးကဘာကြီးနဲ့လက်ပတ်ပြီးတော့ဒီလိုရှိလာတာလည်းမဟုတ်ဘူးအဲ့ဒီဘိုးဘဏ်မှာရှိနေတဲ့ဒေါ်လာအမျိုးစားဒေါ်လာအသေးလို့ခေါ်တယ်ဒေါ်လာအရှင်မဟုတ်ဘူးနောက်ပြတ်မှအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ငွေကြီးတွေမှတ်သမျှပိုင်ဆိုင်မှုတွေမှတ်သမျှအားလုံးကလည်းသူတည်တရားဝင်အစိုးရမဟုတ်တဲ့အတွက်ကြောင့်သူတည် blacklist ပဲအဲ့ဒါကြောင့်မလို့အခုမင်းအွန်လိုင်းနဲ့ပတ်သက်တဲ့အင်အားအိမ်တွေပါကျွန်တော်ပြည်သူလူထုပြန်တိုင်းတာလေကမ္ဘာဥပဒေ international level ဥပဒေအပြည်ပြည်ဆိုင်ဥပဒေနဲ့အကုန်ပြန်တိုင်းထားတာအဲ့ဒါကြီးအားလုံးပြည်သူပိုင်းအကုန်ပြန်တိုင်းမှာပြည်သူကနေအကုန်လုံးပြန်ယူမှာအေးမင်းတို့ဘက်ကနေတော့မှတတိရှိလို့ရှိရင်ဘယ်ထိတက်လာမလဲကမ္ဘာအဆင့်တက်လာလေအပြည်ပြည်ဆိုင်ရာတရားရုံးကနေစောင့်နေမယ်တတိရှိရဆိုရင်အပြည်ပြည်ဆိုင်ရာတရားရုံးကိုခင်ဗျားတို့အကြမ်းမစစ်ကောင်စီအဖွဲ့တွေတက်လာတယ်အပီပီဆိုင်ရာတရားရုံး international justice ကနေခင်ဗျားတို့ကိုစောင့်နေတယ်။တက်လာခဲ့။တက်လာခဲ့။နိုင်ငံရေးဆိုတာစိတ်ပါဝင်စားဖို့ကောင်းတယ်။စိတ်ဝင်စားရတယ်။ဒါကိုယ်နိုင်ငံရေးကိုယ်မြမအရေးကိုယ်နိုင်ငံရေးကိုယ်မြမအရေးကိုကမ္ဘာကြီးအမြင်နဲ့ကျွန်တော်တို့မြင်တာ။အဲ့ဒါအင်မတန်စိတ်ဝင်စားဖို့ကောင်းတယ်။နော်စိတ်ဝင်စားပါ။ဒါသည်ဒီလိုမျိုးအခွင့်အရေးတွေဒီနောက်နှစ်ခါပြန်လာဖို့အတွက်အင်မတန်ခက်ခဲတယ်။နောက်လျှောက်ကွာကျွန်တော်တို့ဆိုလို့ရှိရင်ဒီ new online စပြီဆိုတော့ notes ထုတ်ထားပါဒီအချက်အလက်လေးတွေ notes ထုတ်ထားပါ notes ထုတ်ထားပါဆိုတာအကြောင်းမဲမဟုတ်ဘူးဒီအတိုင်းသွားပါကျောက်စကြရလဲပြောတယ်ဒါအပီပီဆိုင်ရာတရားရုံးမှာအဆုံးသတ်မှာနော်မြမနိုင်ငံအရေးရာအပီပီဆိုင်ရာတရားရုံးမှာအဆုံးသတ်မှာနော်အပီပီဆိုင်ရာတရားရုံးမှာအဆုံးသတ်မှာနော်တခါတည်းပြောပြီးသွားပြီကျလားအပီပီဆိုင်ရာတရားရုံးမှာအဲ့တော့ကျွန်တော်တို့ကတနစ်ကြော်ပြီးတနစ်တာအတွင်းမှာဖြစ်ပျက်ခဲ့တဲ့အရာတွေအားလုံးကိုကျွန်တော်တို့ရအားလုံးကကောက်နှုတ်ပြီးတော့မှကျွန်တော်တို့ကသွားတာဖြစ်ပါတယ်။နော်ဟုတ်ပြီလား။အဲ့တော့ခင်ဗျားတို့အကြမ်းမတ်စစ်ကောင်စီမှာလက်ဆုပ်လက်ကမ်းဘာမှပြစရာမရှိဘူး။ခင်ဗျားတို့အကြမ်းမတ်စစ်ကောင်စီမှာလက်ဆုပ်လက်ကမ်းဘာမှပြလို့မရဘူး။လူနောက်ဆုံးအဆုံးသက်ပြောပြမယ်။ခင်ဗျားတို့အကြမ်းမတ်စစ်ကောင်စီတဖွဲ့လုံးမဖြေနိုင်တဲ့မိကုံမျိုးကျွန်တော်မေးမယ်။လူသက်သမားတွေကနိုင်ငံတော်အုပ်ချုပ်ခွင့်ရှိသလား။မြန်မာပြည်သူပြည်သားတွေကိုရဲရဲဆက်ဆက်တပ်ဖြတ်ထားတဲ့အဖွဲ့က
မြန်မာနိုင်ငံမှာတမရလုပ်လို့ရတာလားလူစွာအားအရင်မြစ်ကိုတမိုးမထားတဲ့လူတွေလူစွာအားအရင်မြစ်ကိုမျိုးတော့လုပ်တဲ့သူတွေကနိုင်ငံတကာနိုင်ငံမှာတမရလုပ်လို့ရလားဝင်ကြီးလုပ်လို့ရလားအဲ့ခင်ဗျားတို့အကြမ်းစစ်ကောင်စီအဖွဲ့တွေကြီးလေကျွန်တော်ရဲ့ live out မှာ comment လာပြီးတော့မှမတ်နေတဲ့အဖွဲ့တွေအားလုံးဖြေလေဟုတ်ပြီလားအဲ့ဒါကြောင့်ပြောတာအခုအပီပီဆိုင်ရာတရားရုံးတို့ဘာလို့ဆိုတာခင်ဗျားတို့အကြမ်းစစ်ကောင်စီအဖွဲ့တွေကိုအုံနောက်မရှိတဲ့အဖွဲ့တွေလို့ဆိုပြီးတော့ခင်ဗျားတို့ကိုလွတ်ထားတာအပီပီဆိုင်ရာတရားရုံးရှိလို့ကဘာကြီးကဖွံ့ဖြိုးတိုးတက်နေတာပေါ့အပီပီဆိုင်ရာတရားရုံးရှိလို့ကဘာကြီးရဲ့ကုံတွယ်မှုလမ်းကြောင်းတွေအားလုံးကမြတ်မြတ်တတဖွံ့ဖြိုးတိုးတက်နေတာပေါ့ခင်ဗျားတို့အကြမ်းစစ်ကောင်စီကလည်းအဲ့လိုမျိုးအုံနောက်မရှိတဲ့တပည့်တွေကိုမှမွေးထားတော့ခင်ဗျားတို့တို့အန္တရာယ်ရှိတယ်နော်အကြမ်းစစ်ကောင်စီကသူ့ရဲ့လက်အောက်မှာရှိနေတဲ့တပည့်တွေကအပီပီဆိုင်ရာဥပဒေနားမလဲဘူးကဘာကြီးကြောင်းလည်းနားမလဲဘူးဘာမှလည်းနားမလဲဘူးသူတို့နားလဲတာတကူပါမလဲတလားအဘအာနာသိမ့်လိုက်အဘအာနာသိမ့်လိုက်အဘသိမ့်လိုက်တော့သိမ့်လိုက်တော့မရောက်နိုင်လဲချလိုက်တာပဲမရောက်နိုင်ချလိုက်လဲသိမ့်လိုက်တာပဲကဲသိမ့်တာတော့ဟုတ်ပြီလေသိမ့်တာလွယ်တယ်သိမ့်လိုက်ဘာဖြစ်ဘူးဒါပေမဲ့ခင်ဗျားတို့မရောက်လိုက်တကယ်အာနာသိမ့်လို့ရတာလားအဲ့ဒီမိကုန်ပြန်ပြီးမယ်ခင်ဗျားတို့အကြမ်းမစစ်ကောင်စီဒီအာနာတကယ်သိမ့်လို့ရတာမြန်မာနိုင်ငံကိုတကယ်အုပ်ချုပ်ရေးလို့ရတာဘာကြောင့်လဲတလားမြန်မာနိုင်ငံရဲ့အုပ်ချုပ်ရေးကိုကမ္ဘာအစ်စ်မီတိဆောက်ထားလို့ခင်ဗျားတို့အကြမ်းမစစ်ကောင်စီမရောက်လိုက်လုံးဝအုပ်ချုပ်လို့မရအောင်အုပ်ချုပ်ခြင်းလားအုပ်ချုပ်ခြင်းနဲ့ဆိုလို့ရှိရင်ကမ္ဘာတရားရုံးမှာအရင်လာခဲ့ကဘာတရားရုံးမှာအရင်စင်းလာရှင်မင်းတို့အကြမ်းစစ်ကောင်စီမင်းအောင်လာတပ်ဖြတ်ထားတဲ့ကျူးလွန်ထားတဲ့ကိစ္စတွေအားလုံးကဘာတရားရုံးမှာတတိရှိရှိလာရှင်ယောက်ျားစစ်တယ်မှန်တယ်ဆိုလို့ရှင်ပြောတာနော်မင်းအောင်လာဒီငါဒီမင်းအောင်လာဒီယောက်ျားတကယ်အစ်စ်ပါစိုးဝင်းဒီယောက်ျားတကယ်အစ်စ်ပါခင်ဗျားတို့အကြမ်းစစ်ကောင်စီတစ်ဖွဲ့လုံးအာဏာဝိုင်းသိမ်းတဲ့ကောင်တွေအားလုံးယောက်ျားပါမှန်တယ်တည်ထားတယ်ဆိုလို့ရှင်ကဘာတရားရုံးမှာတရားစင်ယူလာရင်ဆိုင်တတိရှိရှိလာရင်ဆိုင်တကယ်ယောက်ျားစစ်ပါတယ်ဆိုရင်ပြောတာနော်မင်းအောင်လိုက်ကျွန်တော်ယောက်ျားပါမင်းအောင်လိုက်ကျွန်တော်ယောက်ျားပါဆိုရင်ကျွန်တော်ယောက်ျားကြီးပါတကယ်ယောက်ျားကြီးပါကျွန်တော်ယောက်ျားအစ်စ်ကြီးပါခင်ဗျားတို့ပြည်ရေးရကောင်နေအားလုံးတကယ်အစ်စ်ပါလို့ခင်ဗျားတို့ကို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 အတိမတ်ပြုလို့ရှိရင်ကမ္ဘာတရားရုံးမှာခင်ဗျားတို့တွေအမှုလိုက်ရင်ဆိုင်မြန်မာနိုင်ငံနဲ့ပတ်သက်တဲ့အရာတွေအားလုံးကိုတကမ္ဘာလုံးကိုအမှန်တရားတိုင်းလာရှင်းပြမရှင်းပြဘူးဆိုလို့ရှင်မင်းတို့အကြမ်းစစ်ကောက်စီအားလုံးနေသည်ဘာလို့မလဲတိလားဘာလို့မလဲတိလားမရှင်းပြဘူးဆိုလို့ရှင်ခင်ဗျားတို့အကြမ်းစစ်ကောက်စီသည်မိမထက်အစင်တန်နေတဲ့ဘဝတွေပဲမိမထက်အစင်တန်နေတဲ့ဘဝမိမထက်အစင်တန်နေတဲ့ဘဝကြားလားအဲ့ဒါပဲအဲ့တော့ကျွန်တော်ကိုခင်ဗျားတို့တွေဒီခုခံတိုက်ခိုက်ပြီးတော့မှ comment တွေလာရေးကြတဲ့အရာတွေအားလုံးဒီဒါအကြောင်းပြချက်များခိုင်လုံတယ်လေကျွန်တော်ပြောတာကအကြောင်းပြချက်ခိုင်လုံမှုရှိတယ်ကျွန်တော်မှအကြောင်းအရာတွေ reason တွေအများကြီးပဲရှိတယ်ရိုးရိုးလေးနဲ့ရှင်းရှင်းလေးပဲရိုးရိုးလေးနဲ့ရှင်းရှင်းလေးပဲခင်ဗျားတို့အကြမ်းစစ်ကောင်စီတွေဘက်ကကြတော့ခင်ဗျားတို့ comment လာရေးတဲ့အရာတွေအားလုံးကပေါက်ကရှင်းစေအတွေးထဲမှာခေါင်းထဲမှာပေါ်တာချက်ချင်းလိုက်ရတာငါဒီနေ့ပြင်မြန်မာကငါဘလို့ပြန်ပတ်လိုက်မယ်ဆိုပြီးအုံနောက်ထဲမှာပေါ်လာတဲ့ဟာလာရေးတာဒါပေမဲ့ခင်ဗျားတို့ဒီလာပြီးတော့မှရေးကြတဲ့သူတွေအားလုံးဒီအားလုံးဒီပေါက်ကရှင်းစေ comment လိုက်ရတာမြန်မာနိုင်ငံဒီခေတ်ကာလရဲ့အခြေအနေရမြန်မာပြည်သူလူထုကအုပ်ချုပ်တဲ့စနစ်ကိုပဲသွားမှာအထုတ်တဲ့စနစ်ကိုပဲတောင်းတာအဲ့တော့နိုင်ငံတကာကလည်းမြန်မာပြည်သူပြည်သားတွေနဲ့ပတ်သက်ပြီးတော့မှပဲအားပြီးတော့မှပဲပြည်သူအတန်ကိုပဲသူတို့ကပြည်သူအတန်ကိုပဲသူတို့ကနေပြီးတော့မှခေါင်းထဲမှာထည့်ထားတယ်ခေါင်းထဲမှာထည့်ထားတယ်မြန်မာနိုင်ငံရဲ့အနာဂတ်ကိုမြန်မာပြည်သူပြည်သားတွေဒီမိုကရေစီစနစ်တကျနဲ့သူတို့အထုတ်သွားမယ်အဲ့တော့ကမ္ဘာကြီးမှာရှုံးနေနေတဲ့ဒီအကြမ်းစစ်ကောင်စီရဲ့तू ती တယ်မရောက်လဲ तू ရှုံးနေဆိုတော့ तू ती တယ်စိုးဝင် तू ရှုံးနေဆိုတော့ तू ती တယ်ပြည်တယ် तू ရှုံးနေဆိုတော့ तू ती တယ်အဲ့တော့ तू ဘာလုပ်မလဲတလားမြန်မာနိုင်ငံမှာ तू နောက်တဲ့တစ်ခုထပ်လုပ်မယ်အဲ့ဒါကလည်း तू စီရီလေးလောက်ခဲ့တယ်
จนเนี่ยดูดีเลยลูกเขยเลยไปเราดีตั้งชื่อเลยลูกเขยเขียนยงเลยลูกเขยตั้งสิ่งนู้นเลยลูกเขยไอ้ที่ตัวก็พาเลยดีละเนี่ยมาไหนก็มาแล้วนักการนี่จะมาตุยคุยไหมกี่ดูจะมาตุยคุยไหมพาได้ยี่ดีมาตุยไล่ตุยคุยไหมพาได้ทุกอย่างนี่ตุยยังพันที่ไหมเขาจะสอดีจะไม่ใช่กองสิ่งดีก็พามาทบเอาไม่ชิวเลยทบเอาไม่ชิวแล้วตัวพาลงมาเลยสโลชินตุยเนาะแล้วนักตุยเสียอะไรก็ตัวกู้กู้เกเรลูรีก็เมียเนี่ยต้องเกเรตอนนั้นที่หลังจากนี้จะมาตัวตัวขึ้นมือสามไหมคุณเลยตัวชุดตัวฮารีเนี่ยตั้งใจเลยแล้วที่ตัวขึ้นมือก็ตัวเล่าไหมตอนนั้นหลังจากนี้จะได้มาเลยตัวตัวขึ้นมือก็ตัวเล่าไหมอารมณ์เนาะบาดายี่ที่มาเลยตัวตัวขึ้นไหมปงเจ้าบาดาจารีมาตัวขึ้นไหมเนาะนับรวมมาเจ้าเนี่ยบาดาจารีมาเลยตัวขึ้นไหมเอาไปละไอ้รถอาโลชายเดี๋ยวมาตุยคุยไหมเอาไปละเนี่ยสิเอาลูกแต่เขาจะเอาพลอยไหมเนาะรอลีเอาเลยที่มิลลิเวสุเรอกองตะคู่จะเอาลูกพลอยไหมเนาะพระเจ้าเลยสว่าพลอยเต้นเนาะที่พระสว่าโอ้ตู้เย่ตู้รู้ลาบิโรมาเอาหนูเทมาชินีเดจังดีอะไรลาบิโรนี่นะเก้ที่ที่อากาศไปเช่นว่าฉันเอาคุปเป็นทุเรียนอากาศไปเช่นว่าบล็อตเต้นละมาบล็อตมาบล็อตเต้นมูลาสุรากูฉันเอากูก็ไม่มาชีบีว่าบล็อตป้าสูบีดมาเปลี่ยนตัวเสียยาวปีแล้วเนี่ยฉันเอาเช็คเช่นบล็อตไปไหมดีที่อากาศที่อากาศคุปเป็นทุเรียนไอ้ที่อากาศกูฉันเอารูบล็อตเต้นแต่ละบล็อตเต้นมาเนี่ยสโลชินบล็อตป้าสูบีดมาฉันเอารูลายีว่าอะไรส่วนฉันเอาเช็คเช่นบล็อตไหมฉันเอาด่าส่งเพียงในแบบตัวไหมเนาะก็ดีอากาศบางเชิงก็จะนรกอ่ะคุณดมรมาเป็นทุเรียนอากาศบางเชิงไอ้ที่อากาศบางเชิงก็บล็อตเนี่ยสูรุ่งเชิงบล็อตเนี่ยสูรุ่งเชิงบล็อตป้าสูรมาบล็อกสูรมาเสียวเราลายีบีวะเสียวพี่บีสูรุ่งเชิงจะนรกบล็อกไปไหมแต่ยาวในยาวสีตัววีในยาวสีตัววีแต่ขาได้สีไหมเนาะโตยาวสีตัววีเลี้ยงสีตัววีเลี้ยงชีตัวบีเนาะบล็อปปาลุเลี้ยงหายเอาชีตัวบีบล็อปปาลุลาบอย่างหายเอาชีตัวบีเช่าเอาชีตัวบีคนในเอาชีตัวบีกูเอาคนในเอาชีว่าเชี่ยเอาชีตัวบีกูเอาชีตัวบีกูเอาชีตัวบีที่เอาไปจันทร์เลยเสียเอาชีตัวบีโอเคอารมณ์อยู่ดีจันทร์แต่ยังไม่มีอะไรต่างเนี่ยบล็อปเช่นนะต่อหรอแต่ยังไม่ได้แต่ยามนั้นแต่ตอนนี้ที่เราไม่อาจารย์มาสิ่งของที่เผื่อกูปีดูรู้ว่ามันเช่นกว่าแต่กูเล่าดอกไม้สโลชินปีดูเปล่าละกูโอ้กูเล่าเช่นเอาแต่เล่าดอกไม้หูเลยนั่นไงส่วนไอ้ได้ไหมกูเล่าเช่นเนี่ยส่วนหาเล่าเช่นเนี่ยเล่าดูยากนะไม่เอาปีดูเปล่าเลยกูดีที่เอาการจันทร์รู้ดีไลฟ์เทมาตัวลาบิโรมาตามจานี่เลยถ้าไม่แม้ดีไลฟ์กูจีนี่เนี่ยรู้ดีกูจันทร์รู้ว่าลีซ่ายามะแล้วดีไลฟ์กูจีนี่เนี่ยรู้ดีกูจันทร์รู้การตั้งเป็นเอาปะเนาะถ้าบล็อตเต็งละมาบล็อตเต็งมูละถ้าสุดตู้เย่ตู้ขอเลยตู้เย่อยู่ซ่าเลยอาลงกูที่ไลฟ์จีนี่เลยตู้เลยอาลงกาอธิษฐานเช่นเลยที่ไลฟ์กูชูซ่านี่เลยตู้เลยอาลงกาอธิษฐานเช่นเลยอะไรจะมือจันทร์รู้กาที่ไลฟ์จีนี่เลยตู้เลยกูไม่ใช่เพียงขอบรมบล็อตเต็งเนี่ยสโลชินจันทร์รู้บล็อตอ่ะไม่สุดเลยจ้าจันทร์รู้เดียวไม่ใช่ขอเลยอะไรแบบนี้เลยบล็อตอะไรที่ไลฟ์กูตู้เปลี่ยนจีเลยตู้รู้ว่าพระเจ้าบล็อตอะไรจันทร์รู้ไม่ใช่ขอเลยเช่นเช่นเปลี่ยวเปล่าจันทร์เนี่ยสิ่งใดจันทร์ส่งเปลี่ยนจะช้าหรือไม่ครับเนาะแต่ป่าวันนี้ตัวเองอารมณ์ดีเนื้อสีเนื้อสีป่าเลยที่มาดีแล้วก็จีเนี่ยตัวเองเนื้อสีป่าเลยตัวเองขอป่าเลยเส้นสาเนื้อสีเลยไอ้เนื้อสีก็ขาดจระแต่ขาดไปอะไรมาจันทร์เราไม่เช่นขออะไรแต่ขาดจระตัวพลอตเต็มมาเลยสุดท้ายพลอตไปเลยไอ้จังดีแล้วก็ตัวพวกกับวิวใจท่าเลยสุดท้ายเปลี่ยนจีเลยตัวก็พาจังพลอตตัวเลยสุดท้ายมาแต่งเปลี่ยนสีไอ้จังแกเจ๊ซื้อทำไมไอ้รอที่อาจารย์แม่สิ่งก่อนสิฮะกระบะยี่มันเล่าว่าเอาเมียนตัวอะไรคอยสิมาหอบูกระบะที่อะไรตัวอธิมันไม่พิวเนาะเอาที่ลูตัดหาเลยพระเจ้าอธิมันไม่พิวอะไรส่วนลูตัดหาเลยลูตัดมุจงลงหาเลยยามาพีดูพีด้านก็ตายในปีเนี่ยสั่งเลิกมาอาจารย์แม่สิ่งก่อนสิมาตัดเต็มเนี่ยมิสิตายในปีเนี่ยสั่งเลิกมายามาไหนก็มาสิ่งนี้เลยตายในปีเนี่ยสั่งเลิกลงมาอาจารย์แม่สิ่งก่อนสิลูตัดมุจงลงเนี่ยเนี่ยมิสิท่านเนี่ยปีเนี่ยสั่งเลี้ยงกูมาที่อาจารย์มาสิ่งของสิ่งนี้ลุตัดท่านเนี่ยนี่ดีจีเบ
အဲ့လိုမျိုးလူတက်ထားတဲ့သူကအစိုးရသွားလို့လို့မရကဘာကြီးကလည်းအတိမမပြုတ်ဘူးကဘာကြီးကလည်းအတိမမပြုတ်အခုအကြမ်းမဆစ်ကောင်စီကကဘာကြီးရဲ့ကဘာကြီးနဲ့ပတ်သက်တဲ့တန်တမန်မှာ तू ကဘလို့မှတိဆောက်လို့မရဘူးဘလို့မှလည်းကြီးသွားလို့မရတဲ့ခါကျတော့မြန်မာနိုင်ငံမှာ तू တခုထက်လို့မယ်အဲ့ဒါဒီဂျင်းမဲ့ထက်မှာ तू ဆင်ရည် तू ဆရာတွေလုတ်ခဲ့တဲ့အတိုင်းပဲဘာဆက်လုပ်မလဲဆိုလို့ရှိရင် तू ဆရာတွေ तू ဆရာတွေဘလို့လုတ်ခဲ့လဲဒီလက်နက်ကိုင်တွေအားလုံးကိုသူကနေပြီးတော့မှသူ့ရှိကိုလာခဲ့သူနဲ့လာဆွေးနွေးလာဆွေးနွေးလို့ရှိရင်အယောစားလုပ်ပေးမယ်နော်အယောစားလုပ်မယ်ဆိုတာသိရမလားအဟိုးတော့ကျွန်တော်တို့ငငယ်တော့ကလေလက်နက်ကိုင်တွေအဲ့လိုပဲလက်နက်နဲ့လာပြီးတော့မှခင်ညှို့လက်ထက်တော့သိရမလားလက်နက်နဲ့လာပြီးတော့လဲကြတယ်လေပြီးလဲပြောတော့ဒါဒါမြေကွက်ပေးလိုက်တယ်အိမ်ပေးလိုက်တယ်အဲ့ဒီမှာသူတို့နဲ့အတူအဲ့လိုအယောစားနေလောက်ကြတယ်ဒါပေမဲ့အဲ့ဒီအယောစားတွေကကြာလာတော့ညာလဲပဲတန်းပြာစစ်မှန်တဲ့ကျွန်တော်တို့ဒီမိုကရေစီမရခဲ့ဘူးစစ်မှန်တဲ့ငြိမ်းချမ်းရေးအစစ်မှန်လဲမရခဲ့ဘူးအခုအကြံဖက်စစ်ကောင်စီကကဘာနဲ့ပတ်သက်တဲ့အရာတွေမှာသူတည်အနိုင်မရတဲ့အခါကျတော့အခုဒီပြည်တွင်ထဲမှာသူတည်ဘယ်အဖွဲ့နဲ့ဆွေးနွေးပါလဲဘယ်သူတွေနဲ့ဆွေးနွေးပါလဲဘာတွေဆွေးနွေးပါလဲဆိုတဲ့ချင်းမျိုးသူစလုပ်တယ်ပြီးလို့ရှိရင်သူနဲ့ဘယ်နှဖွဲ့လာဆွေးနွေးပါလဲဆိုတဲ့အရာတွေကိုပြပြီးတော့မှမြန်မာပြည်သူပြည်သားတွေကိုကောင်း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 သူဂျင်းတယ်မယ်ဂျင်းတယ်အခုလေအာဆီယံမှာအကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့လူတယောက်ကအစည်းအဝေးတက်နေတယ်နော်အဲ့ဒီအစည်းအဝေးတက်တာကအကြမ်းမဆစ်ကောင်စီကိုအစိုးရတရက်နေနဲ့အတိမတ်ပြုလို့အစည်းအဝေးခေါ်တွေ့တာမဟုတ်ဘူးအာဆီယံဘုံသဘောတူညီချက်၅ရပ်ကိုမင်းတို့အကြမ်းမဆစ်ကောင်စီဒီစစ်စစ်နဲ့တကြတကယ်လိုက်နာတာမလိုက်နာဘူးလားဆိုတော့စစ်နေတာမတော်ကောင်းလို့အစည်းအဝေးတခုမှမင်းတို့ကိုနေရာလေးတခုပေးထားတာပေးထားပြီးတော့မှတကယ်တော့မဟုတ်ခင်ဗျားတို့ကိုစစ်နေတာခင်ဗျားတို့အကြမ်းစစ်ကောင်စီလူတက်တမားကိုအာဆီယံမှာခေါ်ပြီးတော့မှစစ်နေတာဒါဒီအတိုင်းမပြောလိုက်အာဆီယံမှာခင်ဗျားတို့အကြမ်းစစ်ကောင်စီလူတက်တမားကိုခေါ်စစ်နေတာခင်ဗျားတို့ကိုနေရပေးနေတာမဟုတ်ဘူးခင်ဗျားတို့ကိုနေရတစ်ခုအစိုးရတစ်ခုလို့ပေးနေတာမဟုတ်ဘူးခင်ဗျားတို့လူတက်တမားတွေကိုအာဆီယံမှာခေါ်ပြီးတော့မှကောင်းကောင်းစစ်ဆေးရေးလုပ်နေတာဟုတ်ပြီလားအစိုးရတရက်နေနဲ့အတိမတ်ပြုလို့အာဆီယံမှာခေါ်ပြီးတော့မှဒါဟိုနေရာပြတာမဟုတ်ဘူးအဲ့ဒါလေးကိုကျွန်တော်တို့ဒါသဘောပေါက်အဲ့တော့ခင်ဗျားတို့အကြမ်းမဆစ်ကောင်စီအဖွဲ့ရလူတွေဂုံတိတ်စာမနေကြနဲ့နော်ဒါဆိုမြမနိုင်ငံရေးဒီကဘာအရေးဖြစ်တယ်နော်ခင်ဗျားတို့အကြမ်းမဆစ်ကောင်စီကအချင်းကရားကင်ချင်ဗမာမုန်ခိုင်ရှာဘာမှမတိဆောက်နိုင်ဘူးစစ်ရေးနဲ့အနိုင်ရနိုင်မလားဆိုပြီးခင်ဗျားတို့တွေကစစ်ရေးနဲ့လုံနေတယ်နိုင်ငံရေးဆိုတာစစ်ရေးနဲ့ဘာမှမဆိုင်ဘူးဟုတ်ပြီလားနိုင်ငံကြီးကစည်ရင်းနဲ့လာမလုံးနဲ့เนาะနိုင်ငံကြီးဆိုတာပြည်သူအရေးပြည်သူအရေးလို့ပြောပြီးဆိုရနဲ့လူစွမ်းအားအရင်အမြင့်တည်ဆောက်တဲ့အရာတွေအားလုံးနဲ့လာတယ်ပြီးလို့ရှိရင်နိုင်ငံကြီးတကယ်လုံးချင်တယ်ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီဒီခင်ဗျားတို့အကြမ်းဖက်စစ်ကောင်စီဒီခင်ဗျားတို့အကြမ်းဖက်စစ်ကောင်စီဒီတကယ်ပဲမြန်မာနိုင်ငံကိုတကယ်ကိုအုတ်ချုပ်တက်ချင်တယ်ဆိုလို့ရှိရင်ကဘာကြီးကြောင့်အရင်လေးလာပါနော်ကမတမန်အရင်လေးလာပါနော်အပီပီဆိုင်ရာဆက်ဆံရေးအကြောင်းအရာတွေကိုလေးလာပါကြားလားနော်အဲ့တော့ဒီຫນွေဦးတော်လည်ရေးမှာခင်ဗျားတို့အကြမ်းစစ်ကောင်စီမတက်လိုက်တဲ့မကျွမ်းကျင်တဲ့ဘာသာရပ်ကိုကျွန်တော်တခါတည်းပြောလိုက်မယ်ကဘာတမိုင်းစာခင်ဗျားတို့အကြမ်းစစ်ကောင်စီမင်းအောင်လှိုင်စိုးဝင်လုံးဝမကျွမ်းဘူးခင်ဗျားတို့ပညာသင်ထားတဲ့အရာတွေအားစာအကုန်ပေါ်တာနော်ဒါမင်းအောင်လှိုင်ဒီအသက်65ရှိပြီဆိုဝင်ဒီလေအဲ့ရောင်ဝင်ကျင်လောက်ဖြစ်တယ်နော်ခင်ဗျားတို့အကြမ်းမဆစ်အာနာရှင်နေဒီခင်ဗျားတို့အထက်လူကြီးရဲ့ပညာရေးအားနည်းချက်ကိုကျွန်တော်တို့တခါလည်းပြောလိုက်မယ်ကဘာတမိုင်းမကြွမ်းဘူးကဘာတမိုင်းမကြွမ်းဘူးလောကမကြွမ်းတာနောက်ကဘာပထဝီအနေထိုင်းလည်းမကြွမ်းဘူးပြီးတော့မြန်မာနိုင်ငံမှာဒီခင်ဗျားတို့အကြမ်းမဆစ်ကောင်စီအဖွဲ့တွေအများနဲ့ကြာဆုံးနေတဲ့ရလတ် reset တွေကိုကျွန်တော်တို့ကြည့်လိုက်မယ်ဆိုလို့ရှိရင်လေဒါအဖြစ်ပေါ်လေသေးလားခင်ဗျားတို့အကြမ်းမဆစ်ကောင်စီတစ်ဖွဲ့လုံးမြန်မာနိုင်ငံမြေပုံမကြွမ်းဘူးအခမရိုးရအနေကြပဲမြန်မာနိုင်ငံမြေပုံမကြွမ်းဘူးမြန်မာပြည်ရဲ့တံပိုးခင်ဗျားတို့နားမလည်ဘူးနော်အဲ့ဒါခင်ဗျားတို့ရဲ့အနေကြခင်ဗျားတို့အတိုင်းဝိုင်းရဲ့အနေကြဟုတ်ပြီလားစက်မနေနဲ့ဘာကြောင့်လဲသိလားဒါနိုင်ငံရေးပြောတာနိုင်ငံရေးပြောလို့ရှိရင်ခင်ဗျားတို့အသက်65နှစ်တွေပါကြီးကျွန်တော်တို့မကြည့်တော့ဘူးခင်ဗျားတို့အရေးအချင်းရှိတယ်ဆိုလို့ရှိရင်ခင်ဗျားတို့တွေဒီအရေးအချင်းတမတ်နဲ့လူဝင့်လဲလားမရှင်းခုံးမယ်ကဲမင်းအောင်လိုက်ဒီတကယ်ပဲမြန်မာနိုင်ငံကြီးကိုစိတ်ဝင်စားတယ်ဆိုလူဝစ်လေလေရိုးရိုးရှင်းရှင်းပဲလူဝစ်လေနိုင်ငံကြီးပါတီထောင်တမတ်တမတ်ကြကြနဲ့ဘာလုပ်မလဲရွေးကောက်ပဲဝင်
Tamali, minu ajamasikongsi ki asasa luwe lele manaimu, pawe lele manaimu, no? Apu be minu lady apwe li amyumyu biaune, no? Ahu bale, ajinua pa apwele. Swashin apwe le. Swashin shin apwe biroma piuso di apwe le. Piuso di apwe biroma amyu pa ta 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 na apwe le. Pari aku tuita apwe. Kamyaru lo apwe le. ตะเมียวบีตะเมียวบีบ่ขาวเส้นนี่จองตัวไปแล้วมาปี่ดูลุลุก็เล่ซ่าได้อภเฝ่นี่อันหมายเลิกล่ะทําไมขะมะรู้ดีลูกอ่ะดีลูกเว้ยดีปုတ်แท้ก็ดีเป้เว้ยไหนล่ะสุดแล้วแหละมันไหนมุหึไหนล่ะสุดแล้วแหละมันไหนมุเฮาขะมะรู้อาจารย์มาสิกองสิเนี่ยคิดอัสสะอภเฝ่นี่แหละป้องเหมียวๆสว่าเพ่เฝ่เก็บไปวีเนาะกลิ่นกระเจ็บป้องเหมียวๆสว่าเลยขะมะรู้ไอ้ดีเลิกเก็บไปดีทําไมขะมะรู้ไหนตะล่ะ นายน่ะล่ะตะแกอนายแกล่ะบลูนายมั้ยเลยเออไม่เอาไลน์นูซูวินนูปีเดยูตะคาได้ก็เปล่าล่ะมั้ยเค้าไม่รู้ตะแกเว้ยอเยชินตะแกชื่อๆๆๆๆเนี่ยนายไงโลกอะไรก็วนมั้ยสมมุติอ่ะคู่กวยถ่าได้ยูนิฟอร์มชั่วๆล่ะชั่วๆอย่าเว้ยเว้ยจ้ะล่ะอย่าเว้ยเว้ยอภิเษกแปลงไปตะคู่มาสมมุติอย่างนี้ล่ะ อเมซุเนี่ยตํานาจีอุเวเมงကိုခင်ဗျားတို့ကဖမ်းချုပ်ထားပြီးတော့မှာခင်ဗျားတို့ရည်ပဲပြင်းနေလို့တော့မရဘူးအနားလဲလားနားလဲလားမဲကြတော့နိုင်လားဆိုတော့လဲမဲကြတော့တကောင်းမှမနိုင်ဘူးမဲလီနိုင်ရဲ့နားနဲ့အပြိုင်ပွဲမျိုးဝင်လာဆိုခင်ဗျားတို့ပြန်ပွဲတစ်ခုကိုဝင်တင့်နဲ့ရက်ဆက်တောင်မှာခင်ဗျားတို့မှာမရှိဘူးအခုကဘလိုင်းခင်ဗျားတို့တွေကမြန်မာနိုင်ငံကိုဖျက်ဆီးတာဘလိုင်းစော်ပါလား บลายซอกาบีเค้าเนี่ยรู้อาจารย์มาสิกกองเนี่ยบลายเนี่ยมานายตรงกูอานันดาเต็งเนาะเออดีอาจารย์เตียรี่กูเราชี้ปลาลงเลยเค้าเนี่ยรู้อาจารย์มาสิกกองสิอภเฝอออกกะหลูรีก็น้าเลยมาไม่ปูเราไม่เนี่ยเปล่าตัวเลยเว้ยไม่เนี่ยเปล่าได้สกาดิเราเปลี่ยนเปล่ามั้ยเราคุยลิ้นหน้ากองเวทาเลยคุยลิ้นหน้ากองเวทาเลยไอ้คุยลิ้นหน้ากองกูเราก็อะกูไอ้มาดีเนียก็รอตีไม่ป่าวอยากกูดีเนียก็รอถ้าอาสาซ้าได้เนี่ยผิดเลยสุเราเต็มไปไล่ได้ จนเวทาပြီးတော့มาခွေးလေးเนี่ยနှစ်កောင်ပါတက်ရက်ပဲရှိသေးတယ်အာသူတို့မစင်စွန့်လိုက်တဲ့နေရာမှာအနံ့လေးထွက်လို့ရှိရင်အဲ့ဒီနေရာမှာသူတို့ကမစင်သွားမစွန့်တော့ဒါသူတို့ရှူရှူပေါက်တဲ့နေရာမှာအနံ့လေးရောင်းလိုက်လို့ရှိရင်အဲ့ဒီနေရာမှာသူကသွားပြီးတော့มาအဲ့ဒီမစင်သူသွားမလောက်တော့ဘောเนาะသူရှူရှူသွားမပေါက်တော့သူရဲ့ remote lady ပေါ့သူရဲ့အထာလေးတွေကိုတင်ပေးလိုက်တဲ့ခါကျတော့ခွေးရတက်ရက်ပဲရှိတယ်တင်ရတာအင်မတန်လွယ်တယ်အင်မတန်လွယ်တယ် ဒီအကျမ်းဘတ်စစ်ကောင်စီကိုကိုကိုွက်နေတဲ့ကောင်တွေကလုံးဝတင်လို့မရဘူးသူတို့ကိုလူစိတ်သူစိတ်ရှိလာအောင်ညာတိုင်းနေတင်မြမှာတင်ပြတယ်ကမ္ဘာအကြီးကိုတင်ပြတယ်အာဆီယံအကြီးလည်းတင်ပြတယ်မြန်မာပြည်ဝင်ရေကချင်ကရခင်ချင်းဘမမော်ကချင်းအကုန်တင်ပြတယ်ဒီနေ့တင်ပြတယ်နော်မကြဘူးမနှက်ပြတ်မကူဘူးနောက်တဲ့15မိနစ်မရောက်နိုင်မစင်ပြန်သွားစားတယ်စိုးဝင်းမစင်ပြန်သွားစားတယ်ပြီးလို့ချင်းပြန်လာ
င်ရှင်နဲ့အစားအစာစားတတ်သွားတယ်ပြီးလို့ရှိရင်တန်တန်ပြက်ပြက်အခုကျွန်တော်ခွေးတွေကရင်မွေးရင်မွေးနဲ့ဖြန်းပေးရတယ်ဖြူဖြူဖြက်ဖြက်ပြူးပြူးဖြက်ဖြက်နဲ့ရင်မွေးနဲ့ဖြန်းပေးရတယ်အတန်ကြိုက်သွားတယ်တင်ပေးတာကိုအခုဒီအကြမ်းဖက်စစ်ကောင်စီအတောင်ဝမ်းအကောင်တွေကသူတို့ကိုလူစင်းသူစင်းရှိအောင်ကမ္ဘာအရေးပြောပြတယ်အာဆီယံအရေးပြောပြတယ်ကချင်ကရားကင်းချင်ဗမာမော်ရခိုင်ရှမ်းအကြောင်းပြောပြတယ်အားလုံးကိုလိလသုံးသပ်ပြတယ်မကြဘူး5မိနစ်တော့မကြဘူးမရောက်လိုက်မစင်သွားစားပြီးကျွန်တော်ပြန်လာဟောင်းတယ်စိုးဝင်းမစင်သွားစားပြီးကျွန်တော်ပြန်လာဟောင်းတယ်ကျွန်တော်ခွေးရအခုတူးတက်နေပြီအခုကာကွယ်ဆေးထပ်ထိုးပေးရမယ်ကျွန်တော်ခွေးကိုကျွန်တော်ခွေးကိုကာကွယ်ဆေးထပ်ထိုးပေးရမယ်နော်ဘာဖြစ်လို့ဆိုတော့အများကြီးဒီခွေးလေးဒီသူ့ရဲ့ဘဝဒီတူးတက်ရတူးတက်ရလမ်းကြောင်းအများကြီးရှိတယ်ဘာကြောင့်လဲဆိုတော့ဒါခွေးလေးခွေးတင်လို့ရတယ်တင်လို့ရတဲ့ခွေးကအင်မတန်တိုးတက်တယ်ပြီးတော့ကျွန်တော်တို့ခွေးကကျွန်တော်တို့ခွေးကဈေးကြီးတယ်ဒီကောင်းနေလို့မဟုတ်ဘူးဈေးကြီးတယ်အင်မတန်ဈေးကြီးတာတော်တော်ကိုဈေးကြီးတာအဲ့တော့ဒီကောင်းနေသည်ခွေးလို့တင်လို့မရခွေးကတင်လို့ရတယ်ဒီကောင်းကြီးကခွေးတက်အဆင်နိုင်နေတယ်ခဏလေးတင်လိုက်တယ်မရောက်လိုက်မစင်သွားစားပြီးကျွန်တော်ပြန်လာဟောင်းတယ်ကျွန်တော်ပြန်တင်တယ်ကျွန်တော်ပြန်တင်တယ်ကဘာအရေးဒါမျိုးရှိတယ်ကဘာတန်တမန်အရေးဒါမျိုးရှိတယ်ကချင်ပြားကင်းချင်ပမာမော်ဒခိုင်ရှမ်းအရှိနေဒါမျိုးရှိတယ်မရောအခုချက်ချင်းပဲမရောက်နိုင်ရင်မစင်စားပြီးကျွန်တော်ရဲ့အကောက်မပြင်းပြန်လာဟောင်းမယ်ကျွန်တော်တို့ကသူတို့ကိုအနှစ်သာရနေပေးတယ်ကဘာကြီးအကြောင်းနေပြောပြတယ်နော်အပြည့်ပြည့်ဆိုင်ရာအကြောင်းနေပြောပြတယ်
တို့တော့မှမသိတဲ့တို့ရဲ့အုပ်ချုပ်မှုပုံစံတွေကျွန်တော်တို့ကနေပြီးတော့မှဘဝတုဒ္ဒအနေနဲ့ပြန်ပြောပြတယ်လှမ်းလမ်းမိသလားအဲမရဘူးမရောက်လိုက်မစင်ပြန်သွားစားပြီးတော့မှဒီထဲမှာပြန်လာဟောင်းဟောင်းပြန်တယ်အဲ့တော့ဒီကောင်တွေကပါလေတိလားဒီကောင်တွေကပါဘာနဲ့တူလဲတိလားခွေးထဲမှာတော့မှလေဝဲသားခွေးတဲ့ကိုနှိမ့်ကြပြီးတော့မှဒီကောင်တွေကမစင်စားတဲ့ကောင်တွေထမင်းတော့ကြေးလို့မရဒီအကြမ်းမစစ်ကောင်စီနဲ့ပူးပေါင်းနေတဲ့ကောင်တွေအားလုံးကမစင်မဲစားတာမစင်မဲတိတ်ယွန်စရာကောင်းတယ်အဲ့ဒါကြောင့်သူတို့ရဲ့ comment တွေကိုဖတ်ကြည့်လိုက်အသေးယွန်စရာကောင်းတာတော်တော်ကိုယွန်စရာကောင်းတာဒီအကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့လူတွေအားလုံးတော်တော်ကိုယွန်စရာကောင်းတာသူတို့ comment မန်းတဲ့အခါတွေအားလုံးအရင်ယွန်စရာကောင်းတာဘာကြောင့်ပြုလို့ယွန်စရာကောင်းလဲတလားမင်းအောင်လည်းရဲ့မစင်အတိုင်းပဲအဲ့ဒီ comment တွေကစိုးမင်းရဲ့မစင်အတိုင်းပဲမစင်အတိုင်းပဲသူတို့ဘယ်လိုမှသင်ပြလို့မရအဲ့ဒါကြောင့်မလို့ဒီအဖွဲ့အဲ့ဒါဒီအကောင်းဆုံးတော့လက်တွေ့ဆန်းတဲ့အရာနဲ့ပဲပြောပြတာရွံစရာတိတ်ကောင်းတယ်ဘာကြောက်လဲတလားသူတို့တွေအားလုံးကမစင်စားတဲ့အဖွဲ့တွေအဲ့ကြောင့်မစင်နဲ့ပတ်သက်တဲ့ရုပ်ညံ့တဲ့ comment မျိုးတွေပဲသူတို့တွေကမှတ်မယ်သူတို့ comment တွေကတဏနိုင်ငံကိုတိဆောက်တဲ့ဟာမပါဘူးမြန်မာနိုင်ငံကိုတိဆောက်တဲ့ဟာမပါဘူးကမ္ဘာနိုင်ငံနဲ့ပတ်သက်ပြီးတော့မှတန်တမန်ခင်းတဲ့လမ်းကြောင်းတွေမပါဘူးဒီကောင်တွေရဲ့ comment တွေအားလုံးကမပါဘူးတိုင်းသားဆက်ဆံရေးအကြောင်းတွေ comment တွေမပါဘူးသူတို့ comment တွေကဘလူး comment မျိုးစားလဲဆိုဒီအကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့မစင်စားပြီး comment လာမှန်းတဲ့ဟာတွေအဲ့ဒီအတိုင်းပဲသွားတယ်အဲ့လိုမျိုးအဲ့ဒီအတိုင်းပဲအဲ့တော့မင်းတို့ရဲ့ဘဝတွေမင်းတို့ရဲ့အခြေအနေအမှန်တွေကအဲ့ဒီအတိုင်းပဲပြီးငါလိုက်မှငါပြောတာနော်မင်းတို့ဘာသာမင်းတို့မနေနိုင်မထိုင်နိုင်ငါလိုက်မှလာပြီးတော့မှမင်းတို့ comment လာမှန်းကြတယ်အဲ့ဒါငါမတက်နိုင်ဘူးငါမင်းတို့ရဲ့ live တွေမှာငါသွားပြီးတော့မှနှောက်ရှက်နေတာလည်းမဟုတ်ဘူးနေတဲ့မြန်မာမင်းတို့ရဲ့ page တွေမင်းတို့ရဲ့ account တွေမှာလာပြီးတော့မှငါ name ကြီးကျော့ပြီးတော့မှလာပြောနေတာမဟုတ်ဘူးကြားလားငါပြီးမှငါ live လွှင့်တာမင်းတို့ကငါရဲ့ page ကို name ကြီးကျော့ပြီး comment ဝင်လာတယ်အဲ့တော့လူမှုကွန်ရက်ပေါ်မှာတပုံအဆင့်ကမင်းတို့ပဲဟုတ်တယ်တပုံအဆင့်ကမင်းတို့ပဲငါမင်းတို့ရဲ့ page တွေမှာငါလာပြီးပြောနေတာတစ်ဆက်မှမရှိဘူးကွန်မန့်ညီကလေးငါတော့မပေးဘူးမင်းတို့ကငါရဲ့ပိတ်မှာနည်းမြေကြော်လာတယ်ကွန်မန့်လာမေးတယ်အဲ့တော့မြန်မာပြည်မှာလည်းမင်းတို့ကတပုံမင်းတို့အချမ်းမစစ်ကောင်စီဖွဲ့တဲ့တပုံပဲလူမှုကွန်ရက်ပေါ်မှာလည်းမင်းတို့အချမ်းမစစ်ကောင်စီအဖွဲ့တွေအားလုံးကလည်းတပုံပဲနားလဲလားငါမမြောက်ကြီးရုံမြင့်တန်ကြမှာနေတဲ့မြန်မာကွန်မန့်တော့ပေးတယ်ဆိုတော့မင်းတို့တွေ့ဘူးလားမင်းတို့ MRTV နဲ့ပတ်သက်ပြီးတော့မှရုပ်မြင့်တန်ကြာမှာနေတင်မြန်မာကွန်မန့်လာပေးရဲဆိုတာတွေ့ဘူးလားဇော်မဲလုံးရဲ့သတင်းစာရှင်းလင်းပွဲမှာနေတင်မြန်မာကွန်မန့်လာပေးရဲဆိုတာတွေ့ဘူးလား No ကြားလားအဲ့တော့မင်းတို့အကြမ်းမစစ်ကောင်စီဒီထဲမှာ3-4កောင်လောက်3-4កောင်လောက်ဟောင်းနေတယ်အဲ့ဒီ3-4កောင်လုံးကိုတခါတယ်ဘလော့ပေးမယ်မင်းတို့ဆက်ပြီးကွန်မန့်မှန်းလာရဲ့ငါတို့ကတခါတယ်ရှင်းထုတ်ပေးမယ်အဲ့တော့ဘာကြီးလည်းမတည်ဘူးတဲ့အဲဘာဒီလည်းမသိဘူးမတ်စတာတာကိုပဲပြောစရာမရှိအဟုတ်ပါလေအဲ့တော့မင်းတို့အကြမ်းစစ်ကောင်စီအဖွဲ့တွေအားလုံးတက်လာခဲ့ငါတို့ဘလော့ပေးမယ်တက်လာခဲ့ငါတို့ကလည်းအဲ့လိုမျိုးစင်ပြေလက်ပြေလေးပြောပြီးတော့မှရှင်းရတော့တိတ်ကြိုက်တာလင်းလင်းဆိုတဲ့ကောင်ကိုငရေပြီးပို့မယ်တိန်ပို့လိုက်ပြီးလင်းလင်းသွားတော့ငါတို့ကအဲ့လိုမျိုးစင်ပြေလက်ပြေလေးရှင်းပြီးတော့မှအဲ့လိုသဘုံလေးတွေကိုငါတို့ပြင်ရတာအရာသာတိတ်ရှိတိတ်ရှိတာမင်းတို့အကြမ်းမစစ်ကောင်စီကအဖွဲ့ရအားလုံးအဲ့လိုစိန်ပြီလက်ပြီလေးပြောပြီးတော့ငါတို့ကဘလော့လိုက်ရတော့တောက်မင်းတို့ဘလောက်ပဲလာပြောပြောကငါတို့ကလက်ကလေးနဲ့တောက်လိုက်တင်းဆိုတာနဲ့မင်းတို့ငါတို့လိုက်တဲ့ကိုလာလို့မရဘူးကြားလားအရာပါရှစ်စိန်ပြီလက်ပြီကိုပြောပြီးတော့မှမင်းတို့ကောင်းကောင်းဆုံးမပြီးတော့မှငါတို့တွေအားလုံးကအဲ့လိုလေးဘလော့ပေးလိုက်တယ်ကွန်မန့်လာမှလေကွယ်မင်းတို့အကြမ်းမစစ်ကောင်စီကအဖွဲ့ရပဲရောက်ဝင်တယ်ဟုတ်ပြီလားရှိသေးတယ်နော်အချို့သောအကောင့်တွေကို reply ပြန်လုပ်ပေးလို့ရပါတယ်ကျွန်တော်တို့တစ်ခါတည်း block ပေးမယ်ကဲအခုအကြမ်းဖက်စစ်ကောင်စီတွေပတ်ပတ်ဆက်ဆက်မြန်မာနိုင်ငံမြေပေါ်မှာကြဆုံတဲ့သတင်းတွေကိုကျွန်တော်ဆက်ပြီးတော့မှဒါကျွန်တော်တို့ဒီ speed out လုပ်ပေးမယ်နော်အခုဒါမြန်မာနိုင်ငံသတင်းတွေကိုစပြောပါလို့မယ်အရန်အရသာရှိတဲ့သတင်းတွေနဲ့တူဆက်ပြီးတော့မှမြန်မာနိုင်ငံပြည်တွင်းရေးသတင်းတွေအားလုံးကိုကျွန်တော်တို့ဒီမှာညှောက်ဝေပေးပါမယ်ခင်ဗျာနော်အဲ့တော့တနေ့တာလုံးမှာမြန်မာနိုင်ငံနဲ့ပတ်သက်တဲ့သတင်းတွေကိုမတိလိုက်ရဘူးဆိုလို့ရှိရင်ဒီမှာအကောလုံးသိသွားမယ်အကောလုံးကိုဒီဘဲပြီးနေတွေဘဲတီတာတွေမှာဘာတွေဖြစ်ပြက်လဲဆိုတာတွေအားလုံးကိုကျွန်တော်တို့စပီယာလုပ်ပေးမယ်နော်
ကျင်းနီတူပူပေါင်းတပ်ဖွဲ့ကနေပြီးတော့မှာအကြမ်းမဆစ်ကောင်စီရင်နှန်းကိုတိုက်ခိုက်လိုက်ပါတယ်ပြင်းရင်နီပူပေါင်းတပ်ဖွဲ့ကအကြမ်းမဆစ်ကောင်စီရင်နှန်းကိုတိုက်ခိုက်တယ်တိုက်ခိုက်တဲ့အခါမှာအကြမ်းမဆစ်ကောင်စီတွေစစ်သားအယောက် 20ပြောပြမယ်။ကင်းနီပြည်နယ်ဖွဲ့စည်းပြုံးနယ်မှာအကြမ်းမဆစ်ကောင်စီရင်နှန်းကိုကင်းနီပူပေါင်းတပ်ဖွဲ့ကရှင်နစ်မေလ9ရက်နေ့မှာတိုက်ခိုက်ပါတယ်။အဲ့ဒီတိုက်ခိုက်မှုဒီနေ့မှာပဲနော်အဲ့ဒီနေရာမှာအကြမ်းမဆစ်ကောင်စီစစ်သား20ဦးထပ်မင်းနဲ့တိုက်ဆုံးပါတယ်။အရှင်ဖမ်းမိထားတဲ့စစ်သားတွေလည်းရှိပါတယ်။နောက်ပြီးတော့မှကင်းနီတပ်ဖွဲ့တွေကစစ်ကား၄စီးကိုမီးရှို့ဖျက်ဆီးလ
အရင်မြတ်လူမှုကွင်းပေါ်မှာလည်းထုတ်ပြန်ထားပါတယ်အကြမ်းမတ်စစ်ကောင်စီရင်နှံကိုကင်းနေပူးအောင်တပ်ဖွဲ့ကပြစ်ခတ်တိုက်ခိုက်တာကိုတွေ့ရှိရပါတယ်အရှင်ဖမ်းမိထားတဲ့စစ်သားများရှိသလိုစစ်ကား၄စီးကိုကင်းနေတပ်ဖွဲ့တွေကမိရှုရှင်းလင်းလိုက်တယ်လို့သိရပါတယ်တေဆုံးသားတဲ့စစ်သားအလောင်းတွေလည်းဒါကျွန်တော်တို့အများကြီးတွေ့ရပါတယ်ခင်ဗျာအဲ့တော့အိုးတည်တာမှာပပဆက်ဆက်တည်တာနော်အာပပကြီးမြတိတာရက်ဆက်တယ်လမ်းဘေးနားမှာရှိနေတဲ့မြောင်းသိတယ်မလားကားလမ်းဘေးနားမှာရှိတဲ့မြောင်းလေအဲ့ဒီမြောင်းထဲမှာဒီအကြမ်းမတ်စစ်ကောင်စီစစ်သားတွေအပြုံလိုက်အတက်လိုက်ပဲကင်းဒီပူပေါင်းတစ်ဖွဲ့ကအကြမ်းမတ်စစ်ကောင်စီရင်တန်းကိုကျွန်တော်တို့ဒါတိုက်ခတ်လိုက်ပါတယ်အကြမ်းမတ်စစ်ကောင်စီစစ်သားအယောက်20ထက်နည်းတေဆုံးပြီးတော့မှစစ်ကား၄စီးမိလောင်ပြီးအကြမ်းမတ်စစ်ကောင်စီစစ်သားကိုအခုနောက်ဆုံးသိရတဲ့သတင်းရ6ယောက်ကိုအရှင်ဖမ်းမိထားပါတယ်အရှင်ဖမ်းမိတာကောင်းပါတယ်။ဘာကြောင့်အရှင်ဖမ်းမိတာကောင်းလဲဆိုလို့ရှိရင်ဒီကောင်တွေကိုကျွန်တော်စစ်ချက်ယူလို့ရတယ်လေ။စစ်ချက်ယူလို့ရတယ်။ record ယူလို့ရတယ်။နော်။နောက်တစ်ခုဒီကိစ္စတွေအားလုံးကကျွန်တော်တို့ကဘာစစ်ခွေအောင်မှာကျွန်တော်တို့တရားစီရင်မှာဆိုတော့တပ်သေးအင်းကြီးနဲ့ဒီကောင်တွေကိုကျွန်တော်တို့ပြန်တောင်းရမှာ။တပ်သေးအင်းကြီးနဲ့ပြန်တောင်းရမှာ။နောက်မင်းတို့အကြမ်းမဲ့စစ်ကောင်စီမင်းတို့ကိုဘယ်လိုရည်ရွယ်ချက်တွေနဲ့ရှေ့တန်းကိုလွတ်တယ်လဲ။ဘယ်လိုရည်ရွယ်ချက်တွေနဲ့ဒီလိုမျိုးစော်ကားမော်ကားတွေလုပ်ခဲ့တယ်လဲ။မင်းတို့အထက်လူကြီးကဘယ်လိုတွေပြက်ခိုင်းတယ်လဲဆိုတဲ့အကြောင်းတရားတွေအားလုံးကိုကျွန်တော်အကုန်လုံးကရကော့လောက်ထားမယ်ပြီးလို့ရှင်ကမ္ဘာစစ်ခွေုံမှာကျွန်တော်တို့ရှင်းတဲ့ခါကြလို့ရှင်ဒီအရှင်ဖမ်းမိထားတဲ့ကောင်တွေကတပ်တိဖြစ်လာလိမ့်မယ်ငင်းလို့မရဘူးအချမ်းမစစ်ကောင်စီရှယ်ပဲเนาะရှင်းမပင်ကြေးရတရားမှာအချမ်းမစစ်အနာရှင်စန့်ကျင်ရေးဒေတာခံပြည်သူများခြေတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါလေကျွန်တော်ဒီမြန်မာ့ຫນွေဦးတော်လိုင်းဒုတိယလှိုင်းရဆိုလို့ရှင်เนาะကမ္ဘာလုံးဆိုင်ရာတိုက်ပွဲခေါ်တမ်းအဖြစ်ဩစတြေးလျနိုင်ငံမှာခြေတဲ့ဆန္ဒပြပါလေအကြမ်းမဲ့စစ်ကောင်စီစစ်တပ်ရဲ့ဝင်ငွေရင်းနဲ့တဘာဝတံငွေအခွန်ငွေပိတ်ဆို့ရင်တောင်းဆိုတာလေဒါကျွန်တော်တို့ဆက်ရှိပါတယ်မြန်မာ့ຫນွေဦးတော်လိုင်းဒုတိယလိုင်းတပ်ပွဲခေါ်တမ်းအဖြစ်ဩစတြေးလျနိုင်ငံစင်တီမှာယနေ့ခြေတဲ့ဆန္ဒပြပါတယ်တရားမဝင်အကြမ်းမဲ့စစ်ကောင်စီရဲ့ဝင်ငွေရင်းနဲ့တဘာဝတံငွေအခွန်ငွေပိတ်သိမ်းရင်တောင်းဆိုကြပါတယ်တရားမဝင်အကြမ်းမဲ့စစ်အာဏာရှင်ခြုံငင်ခြေတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်စစ်အာဏာရှင်ချင်းမိုးရင်းမပင်မြောက်ချမ်းရွာကြေးရွာ၃ရွာစလုံးပူးပေါင်းပြီးတော့မှစည်းစားတပိတ်စစ်ကြောင်ဆန္ဒပြမှုတပိတ်တွေအောင်မြင်ပါလေ။ခင်ဦးနဲ့ရေဦးလမ်းပိုက်မှာဆိုလို့ရှိရင်တော့ drone နဲ့ပေါ့နော်ဒီအကြမ်းမဲ့စစ်ကောင်စီကိုဘုံကျဲတိုက်ခိုက်တဲ့အခါမှာအကြမ်းမဲ့စစ်ကောင်စီတွေဘက်ကစစ်သားတအူတေဆုံးပါလေ။မုံရွာနဲ့ဗရောင်းတော်ဒေသမှာကျွန်တော်တို့လူလူစစ်ကြောင်ဟာဆိုလို့ရှိရင်တော့အကြမ်းမဲ့ဆန္ဒရှင်တော်လိုင်းတပိတ်တွေအောင်မြင်ခဲ့ပါလေ။မန္တလေးမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီပြည်ကြီးတခုဆရာတော်ကိုရန်ဦးဆောင်ပြီးမှ Pacific စစ်တပ်တော်လိုင်းညာတပိတ်ပြုလို့ချင်းအစီအစဉ်နဲ့အောင်မြင်ပါလေ။ချင်းတွင်းမြေနောက်ဘက်ကတပိတ်စစ်ကြောင်းကတော့ဒါဒီနေ့မေလ9ရက်နေ့မှာစစ်ခွေတင်ဆိုင်စကိုင်းတိုင်းတမိုင်းကိုထူမဲ့စကိုင်းသူစာရန်ကိုကိုင်းဆောင်ပြီးတော့မှအကြမ်းမဲ့စစ်တပ်အမြင့်ပြချင်းမွေးဆန္ဒပြခဲ့ပါတယ်ခင်ဗျာကေတင်ရှင်မရှာကေတင်ရှင်ကိုမရှာဘူးသူချေးရတပိတ်စစ်ကြောင်းကိုအကြမ်းမဲ့စစ်အာဏာရှင်တော်လည်းခြေတဲ့ဆန္ဒပြမှုတပိတ်တွေလည်းအောင်မြင်ခဲ့ပါတယ်ခင်ဗျာစာလင်းကြီးဒေတာမှာစာလင်းကြီးကိုရဲစခန်းကိုရိတ်ခပို့ရင်လာတဲ့အကြမ်းမတ်စစ်ကောင်စီမော်တော်ယာဉ်တစ်စီးကိုစာလင်းကြီးမှာရှိနေတဲ့ generation စီဂျီဆက်ပျောက်ကြားတပ်ဖွဲ့ကပြစ်ခတ်တိုက်ခိုက်ပါတယ်မော်တော်ကားကတော့ကံမကက်နိုင်ပဲနဲ့ sorry မော်တော်ပေါ့နော်မော်တော်ကားမဟုတ်မော်တော်ကတော့ကံမကက်နိုင်ပဲနဲ့မောင်းပြေးသွားတယ်လို့သိရပါတယ်စကိုင်းတိုင်းစာလင်းကြီးမြို့နယ်ရဲစခန်းကိုရိတ်ခပို့ရင်ချင်းတွင်းမြေကြောင်တိုင်းစုံစင်းလာတဲ့အကြမ်းမတ်စစ်ကောင်စီရဲ့မော်တော်ဆက်လက်တစ်စီးကိုယနေ့မေလ9ရက်နေ့နနက်9:00ဝန်းကျင်မှာစာလင်းကြီးမှာရှိနေတဲ့ဂျီဆက်ပျောက်ကြားတပ်ဖွဲ့ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ပါတယ်လို့သတင်းရရှိပါတယ်။အကြမ်းမတ်စစ်အား90ခန့်ပါပါတယ်။အစိုးရရိတ်ခပိုးဆက်လျာဆိုလို့ရှိရင်တော့တိုက်ခိုက်ခြင်းခံရပြီးတော့ဘယ်မှာကံမကက်နိုင်ဘဲနဲ့မြစ်ကြောင်းအတိုင်းအောက်ဘက်ကိုစုံစမ်းထွက်ပြေးသွားပါတယ်။ဒ
ถ้าข้ามูจะสวามตอยประมาชีนี่เลยสิ่งสิ่งที่พ่อแม่ที่กายตีสมุริชีนี่เองลูกสร้างเรื่องจริงจีเซ่เราจะจะพ่อแม่ทบทวนทาร์เลยเห็นไหมที่อาเมย์จะมาสิ่งสิ่งยาตุมาสโลชีนอตชานิลามิชิโร่ปีดูโกอาจารย์พันนิดาปีดูโกอาจารย์พันลีปีดูเนอลาวิลีปีดูเนสัตว์สุยงชามุโกปูบุโรยานิพิบาลเองลูกเนาะไอ้เราดีอาจารย์มาสิ่งสิ่งนี้ก็ว่าเชี่ยวกับปูปูปีว่ามันนี้ก็นี่เป็นอะไรมาพิบาลเราไม่มาในไงในไงยี่ชิ้นนี้ก็อาณาเชนสตังไอ้ชิ้นนี้อยู่ยังนี่ไปอาณาเชนสตังยามิกาละเนาะอาณาเชนี้สตังยามิกาละยังนี่ไปส่งยังดีแต่ว่าภาษาสิทธิ์ตรงนี้ที่ได้คำพิจารณาอมยังเกี่ยวอะไรยามิวเนี่ยมีส่งยังเตียงมือจะมาสิ่งสิ่งนี้ก็วิ่งสิ่งเดียวพิจารณาในเชลโลเนี่ย CDSOM ทับเพื่อทำให้เขาต้องในเองมีชุดพิเศษให้เราได้รู้ที่อับรมะไอ้ยังอุยามายี่สิบจุช่วยแรงยาวก็จะมาสิ่งสิ่งประกาศในรูปมีชูรายลูกเขยในรูปแต่จะโน้ตีอาวะเลยแม้แต่กระเด็นจะเท่ามิงลาดองเสียวเนี่ยปัตตานีตีอาเนี่ยตัวนี้จะเรียกว่าซาบยาวะเนี่ยแม้แต่กระเด็นจะเท่ามิงลาดองเสียวมาเสียสิ่งยี่ตัวมาแต่ยังยาชีเลยยาชีมีเสด็จยาพี่ตัวปีนั่นนี่บ้างอายุกูได้สาวมาลูน่าแต่ยาจอนี่บ้างเลยลูกซีเดียมบูจิตุกะเปียวเปียวอะไรกันเนี่ยแล้วคุณเลสีเช่นนี้มามิงลาดองเสียเจ้ามาสโลชินอ่ะสิ่งนี้ตัวมาแต่ยังยานี่เนี่ยจะมาสิ่งสิ่งนี้ดูมันน่าเลยดีป่ะเนาะดูทุกพันและทุกพันไม่ในป่าตอนแรกก่อนนี่สู้เวนี่ยานี่สุดเลยตัวนี้เรียนยาสีทาวาเลยครับเนี่ยมองยาเมื่อไหร่มาเมื่อตุนี้ยาอุสังบรมาแต่ไปเสียจังพัสเสียจัดตอนนี้ชีเรศนาเป็นอุตุไปที่อเมริกาเลยมันเดลี่มาสโลชินเลยตั้งอัตมากับแต่ไปเสียจังเซรามยาคนอุสังบรมาศนาเป็นอุตุไปที่อเมริกาคืออู่เนี่ยปฏิบัติมาตียาเลยแต่เองอ่ะคืออู่มาจะมาสิ่งสิ่งเดียวไม่ช่วยแค่อะไรเสียตังเอาเตะส่งเนี่ยมีเช่นตาตายีพูเนี่ยยีอู่รู้มาเสียเจ้าเนี่ยไม่ช่วยได้แค่แค่อย่างเดียวมาจะเสียมาแล้วจะไปพิจารณาอาจารย์มาสิ่งสิ่งประกาศเสียตังยังนั่งเสียแล้วเตะส่งเนี่ยหลุดได้จันทร์ตียาวเลยครับเนี่ยเนี่ยปฏิบัติมาตียาแล้วก็เราเนี่ยมาว่าเนาะที่ไม่มีปีรมาจุนลุงน่ะพี่เสียตังเลี้ยงเสียงปุ๋ยเสียเจ้าปีเดียท้าวเจ้ามีเยมีเดียตัวเจ้าก้าเมาแต่ยังทายาวาเลยกูเนี่ยนานเลยเสียเจ้าเลยทำแบบเรามาไม่มีเดียรู้ตียาวาเลยคุณนะแล้วที่ยาวมาสโลชินเลยที่จะมาสิ่งสิ่งประกาศเต้าเสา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 ท่านจันทรุท่านจันทรุไม่นี่ทัศน์ทัศน์ยังมีเดียชีนี่เนี่ยจงนี้อะไรรู้ตียาวาเลยป้ามิวเนี่ยเต้าใบมาชีนี่เนี่ยเช็คกันอย่างกูจะมาสิ่งสิ่งประกาศทุกสิ่งละวาเลยสิ่งสิ่งทั้งพวกเนี่ยYRF ได้บริพิพิโรมาเสียเจ้าเสกองสิริประกาศเอาตรงใจเราตีส่งในรูตียาวอะไร YRF เยาวนว่าเลยจะส่งในรูเลยตียาวอะไรครับเนี่ยถ้ามาคุยได้ปั๊มดูในตรงไปเช็คกันช่วยยาประกุเสียเจ้ารู้แล้วเนี่ยจะมาเสกองสิริเนี่ยแต่ภาษาพิจารณาผู้บังเอียคนเสกูถ้า YRF ก็มีล่าเลียนนี่เล็กต่างในคุยกันมาคุยกันตั้งแต่มูลที่เขียนไว้ไอ้ที่มาจะมาเสกองสิริประกาศตรงใจกันตีส่งมา YRF เยาวคนอุจจารส่งในรูถ้าจะรู้ทันตียาวอะไรครับเนี่ยเฮียเราดีด้ามาเตียงเหมือนจะมาสิ่งของที่เสด็จมิจูพิสิเกเรจูอาริกุพี่ดูมีอะไรสาต้าวเนี่ยเวทีมีอะไรสุดแรงเนี่ยสิ่งนี้จันทร์รู้เอามีเกเรรู้ที่อย่างไรกระตาดีด้าเนี่ยเป็นตัววิทยาเนี่ยแต่ยังรู้กระตามาได้บริจีบว่าไปพี่รู้พี่ไม่จูอาริกุพี่ไม่จูจูอาตุจูอาตันริกุถ้าจันทร์รู้ที่เตียงเหมือนจะมาสิ่งของที่ประกันรู้มามิจูตัดพิจารณาเลือกเข้าไปพันสิขันเนี่ยตัวพี่ดูชาวเล่แต่ยังสานามีอะไรเว้นเนี่ยยาคุเลชิเฉยมาเปล่าสูงนี่เองลูกถ้าจันทร์รู้ตียาวอะไรเนี่ยแต่ยามวันจะมาสิ่งสิไม่เอาไหนเนี่ยปฏิบัติมาทุเรียนตัวผิวอะไรอะไรก็รู้แต่ยามวันจะมาสิ่งสิไม่เอาไหนเอเลียนแลนนี่เองยองชามูลิเซชไหนมาพิจิตรมาดอลลาร์ตันยาชีตัววิกเนี่ยยามวันนี้ก็มาแต่ยามวันจะมาสิ่งสิไม่เอาไหนเอเลียนแลนนี่เองกูมีร่างกายนี่มาสัตย์ยองชาลักไปเลยลิเซเนชไหนมาพิจิตรมาเวอเมริกันดอลลาร์ตันผู้เอาเงินส่วนนี้จะนำไปยังชาติเกี่ยวอะไรอันยุ่งจีมีด้านยืนยันส่วนอันยุ่งจีเย่สิมันกินเนี่ยปัญหาวุ่นยี่ท่านอุดเต็มทุนนั่งกันแต่ยังวันตีไปทุกอย่างทาวาเลยครับเนี่ยพักแค่มีเนี่ยมาดีเออาตัดทางกันเนี่ยวะเนาะอาจารย์พัสดุสิอนาคตสัญญาตัวไปสัญญาเปล่ามือตัวไปดีเอาเงินเกี่ยวอะไรครับเนี่ยกินปีเนี่ยมาดีสิบแต่อาจารย์มาสิอนาคตแล้วเอาแค่ BGF กับจ่ายสิจีเนี่ยพามาจีวันยังกูอาจารย์มาสิกองสิตัวปอดาเสียอะไรปอดาเสียแค่ไหนตัวเนี่ยแค่ไหนแค่ไหนบีมีดมีดจู่เลี้ยงไปใส่ยาสกังแค่มือชี้นี่เลยลูกตาจันทร์รู้ตียาบาลิกเนาะสิอนาคตกูตอนนั้นได้แค่นี้
Se ana shen gu to lan tai kai yin bo no. Sa nen chin nyu ne ma tu ye kao nga u cha sou ma le. Nga la bi chi de le bi chin si si ne ome ga ba le. A cha ma se ana shen gu to lan tai kai yin ne cha sou ge de. Sa nen chin nyu ne ma tu ye kao ye bo nga u cha sou jen te me. Shen ni mi la nga ye ni ma pi lu ke bi lo ma. Shen ma ben sa nen chin yuwa wang tu bi si chao chi de sa na piya mu tu bi di. Ome ga ba le kum ya. มาดูวีกานี่ปิรมาทั่วขวานล่ะเนี่ยที่เตียมุ่งเองอาจารย์มาสิกองสีเนี่ยปัตตะเดชินะกูซีดีเอ็มเมดะกันนั่นยังสุดท้ายไม่สวยอะไรได้แค่ได้รู้แค่ว่าเลยอาจารย์มาสิกองสีปะกะที่สมมุติย่าตัวสีนั่นมาเลยคุณย่าเออชิมีเนี่ยมาดูวีกานี่ทั่วขวานล่ะเนี่ยอาจารย์มาสิกองสีจีเดียงกูซีดีเอฟเมดะกันเจ้ามันนี่มีลาชาวยันนี่ยันนี่ไปมาชิมีเนี่ยนั่นมาไม่สวยได้แค่กบีอาจารย์มาสิกองสีปะกะอ่ะที่สมยันนี่มาเลยยี่ทั่วการมติไหนดีบ้าง แล้วซีเรียมเมดเปียวิสุขุนชิตุการีประมาณเปียวเปียทารากูแต่จันทร์รู้ตัวอย่างอะไรกันเนี่ยแต่ยามวันจะมาสิกาวสิไม่เอาแรงกูแรงเพื่อนเลยไม่สักเกเรMRTVApplication ว่าไซกูมีดีเอฟเอซิกามาเพย์ชาร์ปชูมาชาไนเบเพียงเส้นสายนี่แหละตัวเพียแต่คิดได้ยังไงนั่นเลยสรุปประมาณแต่ยามวันจะมาสิกาวสิกาเล่นเลยตระหนกตัวทุกอย่างทารีลุตัวอย่างอะไรแล้วแต่ยามวันจะมาสิกาวสิไม่เอาแรงกูแรงเพื่อนเลยไม่สักเกเร MRTVApplication เนี่ยว่าไซกูมีดีเอฟเอซิกามาทุกช่องทางจะไม่ใช่แบบเนี่ยเพียงเส้นสายนี่ได้ด้วยแต่ลูจิชัดต่อเฮ้ๆวะเนาะแล้วก็รู้กูเลยทุกเรื่องมุขได้จะใส่ทางจะติดเลยสุดเลยเจ้าแต่ยามวันจะมาสิกองสิกาเล่นเลยตรงทุกทางเลยลูกตาจันทร์รู้ตียามอะไรขึ้นยะไม่ละช่องนี้มาแต่ยามวันจะมาสิกองสิกาวาระเพียงMRTVเดี๋ยวมาแต่ยามวันจะมาสิกองสิกาไม่เอาเลยพูดในเกเรแต่ยามวันMRTVApplicationเนี่ย แต่ยามเมื่อเว็บไซต์กูหากการลิสต์ในชิบูกะวิ่งเอาไปแค่เด็ดตัวเจ้าเป็นสมมุติมีอย่างสองอย่างสังเกตอะไรสุดเลยเจ้ามีที่เพื่อสิ่งมา MRTV application เนี่ยเว็บไซต์กูเผชิญหน้าเช่นผิวหน้าเช่นมีชีวิตกูยืดมือกูอธิบายรู้เจ้าเพียงแค่ทุนนั้นนายจูบันเลยชีวิตสุดเลยเจ้าแต่ยามเมื่อเว็บจะมาสิ่งของสิ่งประการนี้ประมาณแต่ยามเมื่อเว็บเลยเลยตรงนี้กูทุกอย่างทารายรู้ได้จนรู้ตียามอะไรขึ้นมาถ้าการมีมาสรุปเช่นนั้นเอไอตัดทางการพิจ แต่ยามเมื่อจะมาสิ่งของสิ่งอันนั้นเช่นจีทไปชี้เดชนาจอมุดไปดีเอาเงี้ยมาเลยฉันก็มีรู้กูมาชดลงเนี่ยบ่นว่าเพื่อแค่มุดดูในเอ็มบอร์ใจเอาตัวอินเซนเอเจนท์เอาหนีมาเลยผมบอกไว้มุดเพื่อแค่ว่าเลยนี่เซนยังจะเตรียมเมื่อจะมาสิ่งของสิ่งเสร็จในยี่สิบสามเดือนนี้อะไรสักลูกชิ้นอ่ะเพื่อแค่ได้แค่มุดจงดูเนี่ยเลยลูกฉันก็เชื่อในรู้กูเตรียมมาเลยการก้มอยู่เนี่ยเตรียมเมื่อจะมาสิ่งของสิ่งทุกคนนี่อารมณ์หาสักลูกชิ้นอ
တရားဝင်ထိန်းချုပ်စစ်ဆေးမှုတွေပြုလုပ်နေပြီလို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာတရားဝင်အကြမ်းစစ်အာဏာရှင်စစ်တပ်ကိုစန့်ကျင်တဲ့ရွာပေါင်းစုံတပည့်စစ်တောင်ကြီးတဲ့ဆန္ဒပြမှုတပည့်တွေအောင်မြင်ပါတယ်ပေါ့မြို့နယ်တောင်ပိုင်းချက်ကန်ရွာကိုတရားဝင်စစ်တောင်ထိုးလာတဲ့တရားဝင်စစ်ကောင်စီတပ်ဖွဲ့နဲ့ YRF တပ်တရားဆိုလို့ရှိရင်တော့တိုက်ပွဲတွေဖြစ်ပွားပြီးတော့မှစစ်ကောင်စီတဲ့ဘက်က30ခန့်တိုက်ဆုံနေပါတယ် YRF ရဲဘော်တို့ကြဆုံနေလို့သိရပါတယ်ခင်ဗျာတရားဝင်အကြမ်းစစ်ကောင်စီကထုတ်သည်များလှုပ်ရအမိတ်နဲ့ညွှန်ကြားစာများပေါက်ကြားနေပါတယ်ဖုန်းဖြင့်အမိတ်ညွှန်ကြားချက်များပေးတာတွေလုပ်မယ်လို့တော့သိရတယ်လို့အရေးကြီးရုံးစာများပေါက်ကြားနေဝန်ထမ်းတွေကအရေးယူမယ်ဆိုပြီးတော့မှအကြမ်းစစ်ကောင်စီတွေဘက်ကနေပြီးတော့မှကြောက်အားလှအားနဲ့အမိတ်ထုတ်ပြန်ထားတယ်လို့သိရပါတယ်ခင်ဗျာရည်စကြိုနဲ့ရည်လေကျွန်းဒေသတွေမှာတရားမဝင်အကြမ်းဖက်စစ်ကောင်စီကင်းထောက်အဖွဲ့နဲ့ကာကွယ်ရေးမဟာမိတ်တပ်ဖွဲ့များကြားပြစ်ခတ်မှုတွေဖြစ်ပြီးတော့မှတရားဝင်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တဦးသေဆုံးပြီးနှစ်ဦးဒဏ်ရာရတယ်လို့သိရပါတယ်အခုချိန်မှာကျွန်တော်အနေနဲ့အရန်စိတ်ဝင်စားစရာကောင်းတဲ့သတင်းတစ်ပုဒ်ကိုထပ်ပြောပါမယ်အဲ့ဒါကတော့စစ်ရဇဝင်မှုနဲ့ပြောပြီနော်အခုအရန်ကောင်းတဲ့သတင်းတစ်ပုဒ်ကျွန်တော်စပြောမယ်စစ်ရဇဝင်မှုနဲ့လူမျိုးတုံးတက်ဖြတ်နေတဲ့တရားမဝင်အကြမ်းစစ်ကောင်စီရဲ့ဝင်ငွေစိတ်နေအောင်ကျွန်တော်ပြောမယ်နော်ဝင်ငွေရေနံနဲ့တဘာဝဓာတ်ငွေအခွန်များပိတ်ဆို့ရေးအမေရိကန်သမ္မတထံအရက်ဘတ်အဖွဲ626ဖွဲ့နဲ့ပြည်သူ 2,200 ကအိတ်ဖွင့်ပေးစာအောက်မြင်စွာပေးပို့တောင်းဆိုထားပါပြီခင်ဗျာကဲကျွန်တော်ထပ်ပြောမယ်အဲ့ဒါလေးကိုကျွန်တော်ပြောမယ်နော်တရားမဝင်အကြမ်းစစ်ကောင်စီနပတ်တဲ့စစ်ရဇဝမှုပါမယ်။နောက်ပြီးတော့မှလူမျိုးတုံးတက်ဖြတ်နေတဲ့တရားဝင်အကြမ်းစစ်ကောက်စီမင်းအောင်လှိုင်ရဲ့ဝင်ငွေရေနံနဲ့တဘာဝတောင်းွေအခွန်များပိတ်ဆို့ရေးအမေရိကန်သမ္မတထံအရက်ဘတ်အဖွဲ626ဖွဲ့နဲ့ပြည်သူ 2,200 ကအောင်မြင်စွာအိတ်ဖွင့်ပေးစာပေးပို့တောင်းဆိုထားလိုက်ပြီလို့တော့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာ
ไอ้เราพี่ดูดูดูก็กระบะอีกมีไอ้ตีเสาทายพัสดุมีมาอีดีกระบะอีเนี่ยดูดูไปเนาะกระบะอีกเอามีมามีมาอีกเอาชโลยาเนาะกระบะอีกมาเอามีแม่เนี่ยมีมาอีละเอาชโลมีอ่ะไอ้เราอาจารย์แม่สิ่งก็มันสิมาตีตีลูกศิษย์พี่ดูดูดูสิมาสาระแต่มาลูกจันทร์เบี้ยจันทร์ไอ้เราพี่ดูดูดูสิมาไหนยังเป็นยังลาแต่มาพี่ดูดูดูสิมาขนาดเราอาจารย์แม่สิ่งก็มันสิยาชูยูตาตาเนี่ยไหนยังตีเป็นยังเตรียมลาแต่มากระบะอีกเอามีมามีมาอีกเอาชโลยามาเนาะကမာရေကိုမအောင်မြင်မဲနဲ့မြန်မာနိုင်ငံခမရတော့အုပ်ချုပ်လို့မရဘူးစုပ်ပြတ်တပ်ပင်တမ်းပါတာကောကိုလည်းအဖေခေါ်လို့မရဘူးရုရှားကိုလည်းပပတော့ခေါ်လို့မရကမာရေကိုအောင်မြင်အောင်လုံးမမြန်မာရေကိုအုပ်ချုပ်လို့ရမယ်နော်ကမာရေကိုအောင်မြင်မှုအတွက်ကပြည်သူလူထုကတရားဝင်ရေကောက်တင်မြောက်ထားတဲ့လူဖြစ်ဖို့တော့လိုအပ်ပါတယ်အစိုးရအတူလက်မခံကမာကြီးရနော်အစိုးရဂျင်းလေးကိုလက်မခံနော်ရေစကြမျိုးနဲ့ဇီကုံကျောင်းရွာသားဦးမြင့်သိန်းကိုတရားမွေအကြမ်းမဲ့စစ်ကောင်စီဘက်ကနေပြစ်တက်လိုက်ပါတယ်။ပြည်သူပိုင်ပစ္စည်းတွေကိုဖျက်ဆီးတာတွေခိုးယူတာတွေလူရက်တာတွေပေါ့မြုံနဲ့ကျွန်းကြီးရွာသားမောင်ငိမ့်ထက်အောင်ကိုတရားမွေအကြမ်းမဲ့စစ်ကောင်စီဘက်ကနေပါမှာပြစ်တက်တာတွေလုပ်တယ်လို့ဒါကျွန်တော်တို့သိရပါတယ်။မြစ်ကြီးနားမှာရှိနေတဲ့တရားမွေအကြမ်းမဲ့စစ်ကောင်စီစစ်တပ်ဘတ်တော်သား NDAK ခေါင်းဆောင်စက်ကုံတိန်ရင်နေအင်ယာဆိုလို့ရှိရင်တော့40မှာမှာဘုံတိပြပြစ်ခတ်တိုက်ခိုက်ခံရပြီးတော့မှစစ်သားနှုတ်ဦးသိဆုံးပါတယ်။ပေါ့မှာလည်းနေအိမ်မီရှုဖြစ်စီရလာတဲ့စစ်ကြောင်းမိုက်ဆွဲခံရပြီးတော့မှအကြမ်းမဲ့စစ်ကောင်စီဘက်ကအယောက်20 sorry 2ဦးတေဆုံးတယ်လို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာအဲ့တော့ကချင်ပြည်နယ်နဲ့ပတ်သက်တဲ့မြစ်ကြီးနားနဲ့ပတ်သက်တဲ့တရင်ကတော့မနေ့ကနေဆွဲဖြစ်ပါတယ်ခင်ဗျာအဲ့တော့မိဘပြည်သူများအကြမ်းမဲ့စစ်ကောင်စီတွေဒီအကြမ်းမဲ့စစ်ကောင်စီတွေဒီအကြမ်းမဲ့စစ်ကောင်စီတွေဒီနိုင်မဲ့အခြေအနေရှိနိုင်သလားနိုးပါနော်နိုးပါအဲ့တော့ကင်းနီပူပေါင်းတစ်ဖွဲ့ရလဲဒီနေ့ကင်းနီတွေအဖွဲ့တွေကိုကဲကျွန်တော်တို့ဒီနေသိမြန်မာအဖွဲ့တွေအားလုံးဝန်တာကြလားကျွန်တော်တို့ကင်းမြေနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့အားလုံးဝင်ရကြတဲ့အတွက်ကြောင့်နော်ဝင်ရကြလို့ကြောင့်ကဲကျွန်တော်တို့ဟင်းကောင်းကောင်းကျွေးမယ်ဗျာကင်းနော်ဒီနေ့ဒီအကြမ်းမဲ့စစ်ကောင်စီအဖွဲ့စစ်သားအယောက်20ကိုပြင်းလွန်လိုက်တဲ့အဖွဲ့တွေကိုကျွန်တော်တို့ဟင်းကောင်းကောင်းကျွေးရဟုတ်ပြီလားเนาะလာလှူကြပါကျွန်တော်ဒါတခါလေးမန်းရှင်းခေါ်လာပြီဒီနေ့ကင်းရင်ပူပေါင်းတစ်ဖက်เนาะအကြမ်းမဆစ်ကောင်စီရင်နှန်းကိုတိုက်ခတ်ခဲ့တဲ့အဖွဲ့တွေเนาะစစ်သားတွေအကြမ်းမဆစ်ကောင်စီတွေဘက်ကအယောက်20လောက်ကြာဆုံးတယ်เนาะအဲ့တော့အဲ့ဒီအဖွဲ့ကိုကျွန်တော်ဟင်းကောင်းကောင်းကျွေးရအောင်เนาะစပယ်ရှယ်ဂုံပြရအောင်အကောင်းဆုံးသောဟင်းကိုချက်ကျွေးပေးပါတော့ကျွေးမယ်မို့လားကျွေးမယ်မို့လားအယောက်20ကြွားသွားတာเนาะစစ်ကား၄စီးဖြစ်စီးနိုင်တယ်အဲ့တော့ကျွန်တော်တို့ခင်းကောင်းကောင်းကြွေးရအောင်လာလူကြပါเนาะမင်းကျွန်တော်တို့ဒီဂုံပြရအောင်အဲ့တော့ဒီပြင်းနေပူပေါင်းတစ်ဖက်တောင်ကိုကျွန်တော်တို့ပေးပို့မယ်ဘာဟင်းကြွေးခြင်းတယ်လဲကြက်သားကြွေးခြင်းတယ်လားဝတ်သားကြွေးခြင်းတယ်လားဘာဟင်းဘာကြွေးခြင်းတယ်လဲကြွေးခြင်းတာပြောပြင်းလာလူကျွန်တော်တို့အားလုံးပို့ပေးမယ်ဟုတ်ပြီလားအဲ့တော့တို့ဂုံပြမယ်မင်းတို့ခြေထဲမှာဝဝစားပါเนาะအားရှိအောင်နေပါเนาะဟုတ်ပြီလားမင်းတို့တွေနဲ့တူတို့နေတဲ့မြန်မာအတော်ဝင်မိသားစုရဲ့အမြဲတမ်းရှင်တန်လေးရှိပါတယ်ဟုတ်ပြီလားအဲ့တော့ဟင်းကောင်းကောင်းကျွေးမယ်ဂုံပြုမယ်နော်ဟုတ်ပြီလားအဲ့တော့ဓာမျိုးကလောရမယ်အကြမ်းမဆစ်ကောင်စီတွေကိုတော်လန်ဘူးပြန်လာတဲ့သူတွေအားလုံးကြောင့်ဟင်းကောင်းကောင်းကျွေးမယ်ဂုံပြုမယ်နော်အောင်သူရင်းနဲ့လည်းကျွေးမယ်ရှဲ့ကျွေးမယ်ဘာစားခြင်းတည်းလဲနော်ဘာစားခြင်းတည်းလဲကျွန်တော်ကအဲ့ဒါမျိုးကိုကြိုက်တာဆန်းဆန်းရတယ်ဒီအစားစားဘာပြောလဲတိလာဒီကောင်နဲ့အဲ့လိုတွေပြောလာတာကြာကြာပြီတဲ့ပြင်ဘာဖြစ်လာတာလဲမသိဘူးတဲ့အေးမင်းတို့ကောင်นี่ဘယ်လိုတည်လဲငါပြမယ်စားစားငါအဲ့ဒါမျိုးကြိုက်တာဒီကောင်နဲ့အဲ့လိုတွေပြောလာတာကြာပြီတဲ့ဘာမှဖြစ်မလာဘူးတဲ့ဘာမှဖြစ်မလာဘူးဆိုတော့အခုကိုမလိန်နဲ့မင်းတို့တွေကြားလာမင်းတို့ကိုလိန်တော့မင်းတို့စစ်ရှုံးတာပေါ့မင်းတို့တည်င်းအမှန်တရားမင်းတို့အတိုင်းဝိုင်းကြားရတယ်မှာမကြားရတော့မင်းတို့စစ်ရှုံးတာအကြမ်းဖက်စစ်ကောင်စီကမင်းတို့စစ်သားတွေအားလုံးကိုလိန်ညာပြီးတော့မှရှီတန်းလွှတ်နေတာကြားလားမင်းအောင်လားရှီတန်းမသွားရဘူးစိုးဝင်းရှီတန်းမသွားရဘူးပြည်ထဲရကောင်တွေရှီတန်းမသွားရဘူးအခုအာနာတိန်တဲ့ကောင်တွေအားလုံးရှီတန်းမသွားရဘူးမင်းတို့အောက်ခြေမှာရှိနေတဲ့စစ်သားတွေအားလုံးကိုလိန်ညာပြီးတော့မှရှီတန်းလွှတ်နေတာအာသဘောပေါက်ကြားလားနောက်တစ်ခါနေတဲ့မြောင်မင်းတို့လာပြီးတိုက်ခိုက်ချင်တယ်ဆိုလို့ရှိရင်တတ်တိအချက်လက်ခိုင်ခိုင်မာမာလေးယူခဲ့။နော်?
没有民族少些怪比罗个见面多啊。民族里啊罗白山那么嘞，而且现在阿龙对劲都对，民族米达族也对两头乌苏的崩山牛呢，民族里哪里家人们啦？现在爱对多嘞讲呢，怕欧诺妈咪死啊，怕欧诺妈咪死啊。啊，民族里也不话的呀，欧诺撇时间看来讲呢，南安一路飘来路线，可怕几个也没对到。啊，加马斯讲是变身贝塔的，有钱了，南安一路听你在讲呢。啊，加马斯讲是变身贝塔的，硬看呢，啊看里头，民族不话路听你在讲呢，啊，南安一路不报呢？南安一路来可怕，有钱人做乌抓，你。老的看，没等一票，没等一票，皮都留着，没有等别没，加了，皮都是嘛，等吧，皮都留着，可把几张等别没，你妈那眼张等别没，留说啊，先你的张等别没，老的看，三门大杯没大杯呢，阿那拉没等呢，没有来呢，多了，收银来多了，三门大杯没大杯呢，阿那拉没等呢，可把他妈一张没提杯呢，阿那没等呢。不透过年纪，叫你没对别人安那那么对呢？就来没有了，喏，加了 ，OK， 结束就嘛嘞。